ှစ်သူပြိသက်တွေကိုဒီတစ်ခါမှပြပြပေးခြင်းနဲ့ပြလောကဇလံလျာရောစာရေးသူနှောင်းယိုးစည်းတက်ရေးသားချတဲ့ခေါင်းတလားရောင်းသူနဲ့လင်ကောင်းပိုးငှက်ဆိုတဲ့ပြလောကဇလံကြောင့်ပြပြပေးမှာပါ။တာကြီးလာလာလာဖူးကြော်တယောက်ညာဘက်ကြီးသူ့လုပ်ငန်းရုံးလေးရဲ့အပြင်ဘက်မှာအကောင်ပလောင်တကောင်ကောင်ကိုအစာခေါ်ကျွေးနေပါတယ်။မကြပါဘူး။တဲနေပြီကတပင်ထက်စီကနေအတောင်မှတစ်ဖက်ဖက်ခတ်တန်နေတူငဲ့တတော်ဝါတကောင်ပြန်စင်းချလာတယ်။ရရရရဖိုးကျော်ကပြန်စင်းလာတဲ့ငဲ့စီကိုသူ့လက်ထက်ကအသားတစ်ကလေးတွေပစ်ပြီးနေပါတယ်။ငဲ့ကြီးကအသားတစ်တွေကိုတဲဝဲထိုးစိတ်ချပြီးတော့တပင်ထက်ကိုတက်သွားပြီးစားတောက်နေလိုက်ပါတယ်။မကြောင်နောက်တစ်ချိန်ပြန်စင်းလာပြန်တယ်။ဖိုးကျော်ကအသားတစ်တွေကိုထပ်ပစ်ပြီးတယ်ငဲ့ကြီးကစဉ်းစားပြန်တယ်ဖိုးကျော်လက်ထဲမှာနောက်ဆုံးအသားတစ်တခုပဲကျန်တဲ့ချိန်ကျတော့ကဲတားကြီးရင်ဒီညငါစီကိုအလောက်အလာရောလောက်ပေးပါဦးဟေးလွန်ခဲ့တဲ့တလခန့်ကပေါ့ဖိုးကျော်တယောက်အခုတလုံးလုပ်ငန်းပိုင်းကအယောင်းဝယ်အေးဆက်နေပါတယ်သူကနေဆက်မြို့တမျိုးရဲ့မြို့ဆောင်မှာလုပ်ငန်းရုံလေးနဲ့ခေါင်းတလားရောင်းနေသူလူမျိုးစုံဘာသာစုံနဲ့သူတို့မြုပ်ကလေးစီမှာအမျိုးစုံနဲ့ခေါင်းတလားတွေကိုသူလှုပ်ရှားပါတယ်ခေါင်းတလားလှုပ်ရမှာအခြားလူမျိုးတွေထက်တရုတ်လူမျိုးတွေကိုရောင်းရတာပိုတွက်ချေကြိုက်ပါတယ်သူတို့ရဲ့အကောင့်တွေကအကောင်ဆုံးဆိုတဲ့တစ်ကိုတုံးပြီးအချောကင်ပေါ်လစ်တင်ပေးရတာဒီတော့လှုပ်ရတာလက်ဝင်လာတယ်လို့ငွေရလဲမြို့မြို့မြက်မြက်ရရှိပါတယ်ဒါပေမဲ့ခုတလုံးမှာတော့မြို့တွေကနေသူစီကိုအလုတ်အပ်သူရဲ့လို့မရှိသလောက်ပါပဲနလတွင်းမှာမှကပစ်ကင်းရဲ့အခောင်းလေးနှလုံးသားသူရောင်းရတာပါမြို့ရဲမှာလူတွေအားလဲကွာဒီတလောကျမကြီးတွေတိတ်ကောင်းနေတယ်လို့ပဲဟာတလောက်ဆိုရင်တော့ငါမကြခင်ခွက်ဆွေရတော့မယ်ထင်ပါတယ်မြက်မြက်လေးဝယ်လက်လာကြပါဟာလာကြပါဆွတ်တောင်းကောင်းတာမကောင်းတာဖိုးကြောမသိသူစီဝိုင်းကိုပဲသူကြည့်ပြီးဝယ်လက်လာပါစေလို့ဆွတ်တောင်းနေတာဒါပေမဲ့နောက်နှစ်ပတ်လောက်ကြာတဲ့အထိဝယ်လက်ကပေါ်မလာတကူတော့ညက်နေဆောင်ချိန်မှာတော့ဖိုးကျော်တောင်ဝယ်လက်မရှိလို့လုပ်ငန်းကိုရတတပတ်ခန့်ရက်နာမယ်လို့ဆုံးဖြတ်ပြီးတော့လုပ်ငန်းရုံတကားလေးကိုပိတ်ထားလိုက်ပါတယ်။ကောင်းလေနောက်ကနေထွက်လာတဲ့အတန်ကြောင့်ဝယ်လက်လာပြီဆိုတဲ့အထင်နဲ့ဖိုးကျော်ဝန်တာအာရလှည့်ကြည့်လိုက်တော့လွဲအိတ်ကြီးတလုံးကိုလွှဲတဲ့အဖိုးကြီးတောင်"ဗျာအဘကအခောင်းအမ်လို့လားဗျာ"မဟုတ်ဘူးအဘမင်းရောအကူကြီးတောင်းကျင်လို့အဖိုးရဲ့အဖြေကြောင့်ဖိုးကျော်စိတ်ပြက်သွားပါတယ်ဒါပေမဲ့လည်းဟုတ်ကဲ့ပြောပါဗျာအဘကိုဒီတညလောက်တဲကူခွင့်ပေးပါလားလို့ဗျာအဘခီးလာရတာလမ်းနေတယ်ကွမနေ့ပြန်ကြရင်လဲခီးကဆက်ရအောင်ပါရတီဥတုကအီတော့ဒီတညဒီမှာတဲကျင်လို့ဖိုးကျော်အဖိုးကြီးကိုအသေးချာကဲခတ်လိုက်တယ်အဖိုးကိုတဲကူခိုင်းဖို့သူ့အတွက်ဘာမှတော့အပန်းမကြီးပါပြီးတော့အဖိုးအကြီးရဲ့ဟန်ပန်းကလည်းဒီကဲကိုခက်ခဲနေတဲ့ပုံပါပဲရပါတယ်ဗျတဲပါတဲပါကျွန်တော်အလောက်ယုံလေးကအခုရဲ့ပိုင်လုပ်ငန်းမကောင်းတော့ပိတ်ထားမလို့ဒါကြောင့်အဘတည်းရမဟုတ်သုံးလေးရက်တဲလို့လင်းရတယ်အေးပါကွယ်တိတ်ကိုကြီးစွတ်တင်ပါတယ်ဖိုးကျော်အဖိုးအိုကိုလုပ်ငန်းရုံတကာဖွင့်လို့နေရင်စီခဲ့ပြီးသူကတော့အိမ်ရှိတဲ့နေရာကိုပြန်လာခဲ့ပါတယ်အိမ်မှာကဒီလိုအချိန်ဆိုရင်သူ့အမေနဲ့ညီမငယ်တွေကသူ့ကိုသမင်းစားဖို့စောင့်မျှော်နေကြတာပါအဲဒီနေ့ကနေသုံးရက်မြောက်တဲ့ရက်မှာတော့မြို့တွေကနိုင်ရည်တည်င်းတစ်ခုကြောင့်ဖိုးကျော်လုပ်ငန်းရုံစီကိုအပြေးလာခဲ့တယ်နိုင်ရည်ရှိတော့သူစီအကောင့်အတော့မယ်လေလုပ်ငန်းရုံစီကိုရောက်တော့တမန်နေ့ကတဲကိုခွင့်တောင်းထားတဲ့အဖိုးကြီးကိုဘဲမှမသွားသေးပဲရှိနေတာကိုတွေ့လိုက်တယ်ဟာအဘခရီးစက်မထွက်ဖြစ်ဘူးလားဗျာအဖိုးကြီးကပြုံပြီးခေါင်းကိုညိတ်ပြပါတယ်ဟုတ်တယ်ကွယ်အဖိုးကအစည်းအဝေးတစ်ခုကိုတွားရမှာအခုအစည်းအဝေးကနောက်ဆုတ်သွားရတယ်ဆိုတော့အဖိုးကမသွားဖြစ်သေးတာဒါနဲ့မင်းအလောက်ပေါ်လာပြီပေါ့ဟုတ်တယ်အဖိုးရဲ့အလောက်အမဲ့သူတော့မလာသေးပါဘူးမျိုးရဲမှာနှာရည်တည်င်းချလို့ကြိုလာလိုက်တာပြောနေရင်းနဲ့ဖိုးကျော်တပလင်ခွေထိုင်နေတဲ့အဖိုးကြီးရဲ့ခြေပေါ်ဝါးစီကစကြာတွေအင်းကွက်တွေကိုစင်းမိထိုးတာတွေမြင်လိုက်ပါတယ်။တောင်မျိုးတွေကအစင်းမြက်လွန်းနဲ့အောက်လဲရာစာတွေမှသာထိုးတက်တယ်ဆိုတာကိုဖိုးကျော်ကသိချတော့မြင်မြင်ချင်းတက်သိမ်းဝင်းကြီးတွေထသွားခဲ့တာပေါ့။အဲ့ဒီခိုက်မှာပဲအဖိုးကြီးကအင်းကောင်းလင်းရင်မင်းကငါကျေးဇူးရှင်ဆိုတော့မင်းကငါကျေးဇူးဆက်တဲ့အနေနဲ့လက်ဆောင်တစ်ခုပေးခဲ့မယ်။ဟုတ်ကဲ့ဖိုးကျော်အလိုက်ထိုက်ပဲခေါင်းညိတ်ပြပါတယ်အဖိုးကြီးကပြောပြရနဲ့သူ့အနောက်မှာရှိနေတဲ့အဝတ်မဲအုပ်ထားတဲ့ချင်းအလိုလိုအရာတစ်ခုကိုယူလိုက်တယ်ရှော့ဒီအထဲမှာမင်းအတွက်အကျိုးပြုမဲ့အရာရှိနေတယ်ဖိုးကျော်ကပြောပြရနဲ့သူ့အနောက်မှာရှိနေတဲ့အဝတ်မဲအုပ်ထားတဲ့ချင်းအလိုလိုအရာတစ်ခုကိုယူလိုက်တယ်ရှော့ဒီအထဲမှာမင်းအတွက်အကျိုးပြုမဲ့အရာရှိနေတယ်ဖိုးကျော်ကပြောပြရနဲ့သူ့အနောက်မှာရှိနေတဲ့အဝတ်မဲအုပ်ထားတဲ့ချင်းအလိုလိုအရာတစ်ခုကိုယူလိုက်တယ်ရှော့ဒီအထဲမှာမင်းအတွက်အကျိုးပြုမဲ့အရာရှိနေတယ်ဖိုးကျော်ကပြ
ဖိုးကျော်အဖိုးကြီးကမ်းပင်းလာတဲ့ချင်းကိုရှူလိုက်ပြီးအဝတ်စကိုလှည့်ကြည့်လိုက်တယ်။ဟင်ငဲ့တကောင်ပဲအထဲမှာမျက်လုံးပြပြနဲ့ဇီးကွက်နဲ့တူပြီးအကောင်ထဲကဇီးကွက်ထက်ကြီးတဲ့ငဲ့တကောင်အဲ့ဒါလင်ခေါင်ပိုးလို့ခေါ်တယ်ကွ။တနည်းအားဖြင့်ဆိုရင်တော့အရခေါ်ဆိုငဲ့ဆိုးပေါ့ဟုတ်ကဲ့ပါအဲသူကမရဏငဲ့ရဲ့လို့လည်းခေါ်တယ်တစုံတယောက်ထိခိုက်ပြီးကန်ကုန်တော့မယ်ဆိုရင်သူကအဲ့ဒီအိမ်ပေါ်ကိုသွားအော်တက်တယ်ပြီးတော့ရင်လူသိပြီးပေါ့ကွာအမှန်တော့ငဲ့အော်လို့လူသိတာမဟုတ်လူသိတော့မှကိုငဲ့ကသိလို့အော်တာအဖိုးကြီးရဲ့စကားကိုဖိုးကျော်ကစိတ်ဝင်တစားနဲ့နားထောင်မိပါတယ်ဒါပေမဲ့အခုဒီကောင်မှကျတော့အဖိုးအစီရင်တွေလှုပ်ပေးထားတယ်သူချစ်တော့မှအဖိုးလှုပ်ပေးထားတဲ့အစီအရင်တွေရှိတယ်။မင်းဟိုတနေ့ကညင်းညူနေတာအဖိုးမြင်တော့စိတ်မကောင်းလို့ညတွင်ချင်းပဲဒီကောက်ကိုဖမ်းပြီးစီရင်ထားခဲ့တာ။အစီအရင်ကြောင့်ဒီကောက်ကတော့အထက်ကပြောခဲ့တယ်လို့မဟုတ်ပဲသူ့အော်ရာနဲ့လူကသေလိုက်မယ်။ဟင်အဲ့လူကြီးလား။ဖိုးကျော်ကမချစ်မရဲမိမိရဲ့အဖိုးကြီးကခေါင်းကိုညိတ်ပြော့အဲ့လူကြီးဖြစ်နေလို့လဲမင်းစီအခုအလောက်အမဲ့သူပေါ်လာတာပေါ့ကွာ။ဟင်ဒါဆိုအခုတည်တယ်ဆိုတာကအဘလောက်လိုက်တာပေါ့အဘိုးလောက်တာမဟုတ်ပါဘူးကွာဟော့တီကလင်ကောင်ပိုးလောက်တာပါနောက်များဆိုရင်တော့မင်းအလောက်ပါနေပြီဆိုရင်ဒီကောင်ကြီးကိုသာစာကြည့်ပြီးလှုပ်လိုက်တော့ဖိုးကြော်တောင်ပြင်ဖြေဖို့တော့စွန့်အနေမိပါတယ်စိတ်ထဲကတော့ယုံတယ်လို့မယုံတယ်လို့လို့နဲ့အေးတခုတော့ရှိတယ်ကွအဲ့ဒါကတန်စင်းလွန်ပြီဆိုတာပေါ့ဒီကောင်ကြီးကိုမင်းအနေနဲ့ခိုင်းစားတာတနည်းပြင်ရင်တော့သူ့ကိုအစီရင်တွေဖျက်ပြီးလိုရာစီကိုသွားလွတ်ပေးရမယ်။ကဲကွာအဖိုးကတော့မင်းကိုဒီဟာပေးခြင်းလို့စောင့်နေတာ။အခုမင်းကိုပေးပြီးပြီဆိုတော့အဖိုးခဏနေပဲခရီးဆက်တော့မယ်။အယူနီကအဖိုးကြီးကအသုံးပြုပုံနဲ့အစီရင်ဖျက်ပုံဖျက်နည်းတွေကိုပြောပြပြီးထွက်သွားပါတယ်။အဲဒီနောက်မှာတော့ဖိုးကျော်တယောက်ထင်းနေငေါပိုးငယ်ကြီးကိုကြည့်ပြီးငေါတက်တောင်ထိုင်နေမိတာပေါ့။ရေတနပတ်လောက်ကြာတဲ့အခါမှာဖိုးကျော်စီကိုအလောက်ကရောက်မလာခဲ့ပြန်။ဒီအလောက်ကိုဖိုးကျော်စိတ်ပြက်လာပါတယ်ဒါပေမဲ့လည်းအချားအလောက်ကိုပြောင်းပြီးလောက်ကိုင်းဖို့စဉ်းစားပေမဲ့လည်းဒီအလောက်ကတမျိုးလုံးမှမှသူတို့မိသားစုရဲ့ပဲရှိရဲ့ဘိုးဘွားစင်ဆက်ကလောက်ခဲ့တဲ့အလောက်ပဲဖြစ်ပါတယ်သူ့အဘိုးတင်မကောက်သူ့အဖေကလည်းဒီအလောက်ကိုပဲလောက်ခဲ့တာပါအခုသူ့လက်ထက်တိုင်ခဲ့ပါပြီဖခင်တို့လက်ထက်မှာတော့သူဟာနဲ့သူဝင်ဝင်လေးကောင်းမွန်ခဲ့ပေမဲ့အခုသူ့လက်ထက်တွေမှာဝင်ဝင်ကနှက်မမှန်တော့ဒီပုံနဲ့အိမ်ကမိခင်နဲ့ညီမငယ်တွေကိုပဲလို့လောက်ကျွေးနိုင်ပါမလဲဖိုးကျော်အချားအလောက်ကိုပြောင်းလုံးချင်ပေမဲ့မိဘတို့အမွေမို့နှမျောတန်းတမ်းမိတယ်လို့ဖြစ်နေတာပေါ့အစီရင်လောက်ထားတဲ့လင်ကောင်ပိုးကြီးကိုတော့ဖိုးကျော်အစာမမှန်ကျွေးဖြစ်ပါတယ်အစာအဖြစ်နဲ့သူကပင်းရင်ကျိုင်းကောင်လိုမျိုးအင်းဆက်ပိုးမွားတွေကိုဖန်ကျွေးဖြစ်တယ်ကိုကြီးညီမလေးကျောင်းဝတ်ဆောင်အသက်လိုချင်လို့ညီမလေးကလည်းလွတ်အိတ်အသက်လိုချင်လို့ဖိုးကျော်နားထဲမှာပဲ့တင်ထက်လာတဲ့ညီမငယ်တွေရဲ့ပူဆာတဲ့တွင်ဟမ်ပထူတော့ပါဟုတ်ကွာစမ်းကြည့်ရကောင်းမယ်ဖိုးကျော်လင်ကောင်ပိုးငယ်ကိုကြည့်ပြောင်းမှအတွင်းလူနေရာကနေရက်တက်လိုက်ပြီးဆုံးဖြတ်ချက်ချလိုက်ပါတယ်ပြီးတော့လင်ကောင်ပိုးငယ်ကိုချင်းထဲကနေထုတ်ယူလိုက်တယ်ตาကြီးငါအတွက်လောက်ရအောင်လုပ်ပေးဦးကွာဖိုးကျော်အဲ့ဒီညကလင်ကောင်ပိုးငယ်ကြီးကိုလွတ်ပေးလိုက်တယ်ပြီးတော့သူ့အိမ်ကိုပြန်လာခဲ့တယ်ကိုဖိုးကျော်ကိုဖိုးကျော်အိမ်ရှိကခေါ်တဲ့ကြောင့်ကိုဖိုးကျော်အိမ်မုံဆုံးဖွားနဲ့အိမ်ရာကထလာပါတယ်အချင်းကိုကြည့်လိုက်တော့မနေ့ရှင်းနိုင်တော့ကြော်နေပါပြီ။ကိုဖိုးကျော်လာပြီပြောဘာတူလဲ။ကိုဖြိုးကျော်အတန်းပြင်းပြင်းနဲ့အိမ်ပြင်ထွက်ကြည့်လိုက်ခြင်း။အပြင်မှာရောက်နေတာကလန်ချာကလူငယ်လေးတယောက်။ဦးဆောင်လာတဲ့တယောက်လူမျိုးတစု။ကိုဖိုးကျော်ရာခမည်းအိမ်မှာရှိမှန်းသိရင်အစောကတည်းကလာခဲ့ပါတယ်။ခုနကလုပ်ငန်းရုံကိုထင်ပြီးအောင်မှအဲ့ဒီကိုအရင်သွားခဲ့ကြတာ။တယောက်တွေကိုခေါ်ဆောင်လာတဲ့ကောင်လေးကသူတို့ဖြစ်စဉ်ကိုပြောပါတယ်။ဖိုးကျော်ကကောင်လေးရဲ့စကားကိုအတိမတ်ပြုကောင်းငင်းလိုက်ရင်နဲ့ဘာကိစ္စများလဲဗျာကိုဖိုးကျော်ကမေးလိုက်တော့တရုတ်ကြီးတယောက်ကအေးဝါလူးစီကိုလာတာဝါလူတီစီညကစုံလို့လီအဲ့လားလူးစီကိုခေါင်းလာအဲ့လားပေါ့ဩဖိုးကျော်အလိုက်အထောက်ပြင်ပြင်လိုက်ရင်တစုံတစ်ခုကိုတတိယသွားပါတယ်ဒါနဲ့ဒီကထောက်ကဲတို့တတိကဘလို့ဆုံးတာလဲအေးအဲ့လားတော့ဝါလို့လဲတီချာမသိဘူးသီကအဲ့ရတဲ့အဲ့နေနဲ့တီသွားတာလီโอ้ผู้จ๋อมณีญาก็ตุลิงคองปูโกหลุบปี้เกราจ้องอะคุผิดสินต่ายใส่หมู่เยหลุตุมะอยู่ซะมิรอว้าลุตะทีเยอะยิอะมาโอ้ปิ้วเมอ๋อฮึกแกเจ่ปิ้วบาผู้จ๋อวันตาซวนเน่เบ้มะสุซาโอ้โกทุ่ลลุโกต้ายโกหม่ไลปาเดบาลูลูเน่ผู้จ๋อเจ้าลิงคองปูแง่จีโก2ปัดตะคา3ปัดตะคาหลุบปี้ยินปอมแมวงวยชานี่เกราตะนิดปิดขันนี้บาบี
ဒီတော့တဲ့မှာလေငေါပိုးကြီးကြောင့်တေကရသူတွေကတကယ်ကိုချမ်းသာတဲ့ထိတ်ထိတ်ကျအတိုင်းဝိုင်းတွေကလူတွေကြီးပဲဖြစ်ပါတယ်ဒီလိုလူတွေကတည်လို့နှာရည်ရှင်တွေကအပြတ်အဆိုင်အတုပကိုအလှဆင်ကြတာပေါ့ဒီတော့ကခေါင်းရောက်တဲ့သူဖိုးကျော်စီမှာအကောင်းတွေကိုအကောင်းဆုံးနဲ့အလှဆုံးဖြစ်အောင်မှာကြတယ်တန်ကြီးရောလက်ခတ်ပါကြီးကြီးမားမားပေးကြတယ်ဒီတော့ဖိုးကျော်တောင်ဝင်ငွေကောင်းတာပေါ့ဒီကြတဲ့သူဘာသာတည်တဲ့သူတွေကလည်းရှိနေတော့ဖိုးကျော်အလုံးနဲ့လက်မပြတ်တော့အခုဆိုဖိုးကျော်ရောမိသားစုစစ်စစ်စီစီနဲ့နေတော့စီဝါရီကအတော်ကိုခြောက်လဲလွန်းလာပါတယ်ဒါပေမဲ့လောဘစောတက်လာတဲ့ဖိုးကျော်ကတော့လင်းကောင်ပိုးကိုအကျိုးမိပြီးဒီတက်မကအစဉ်ပြောင်းလှုပ်ချင်နေသေးတယ်အဖိုးမှထားတာကတစ်နှစ်ဒါပေမဲ့ဖိုးကျော်ကတော့တစ်နှစ်မကသုံးနှစ်လောက်မွေးမယ်လို့ဆုံးဖြတ်လိုက်ပါတယ်တစ်နှစ်တတင်းပြည့်တဲ့နေ့မှာပဲဖိုးကျော်ငှက်ကြီးကိုလွတ်မပြီးခင်ဒီလိုနဲ့ပဲတစ်ပတ်လောက်ကြာတဲ့အချိန်ကျမှအလောက်ရုံလေးနှစ်ပေးထွက်ပြီးငှက်ကြီးကိုချင်းအပြင်လှုပ်ပေးလိုက်တယ်ဆိုရင်ပဲငှက်ကြီးကနှစ်ပေးကတစ်ပင်ချက်ကိုပြန်တက်သွားပါတယ်။ตาကြီးရေตาကြီးလာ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 ဖိုးကျော်ခေါ်တော့ငှက်ကြီးကအပင်ချက်ကနေပြန်ဝဲပြီးဆင်းလာပါတယ်။ဖိုးကျော်ငှက်ကြီးကိုအသားတုံးတွေပြစ်ကျွေးလိုက်ပါတယ်။နှစ်ကြိမ်သုံးကြိမ်လောက်ပြစ်ကျွေးပြီးတော့ตาကြီးဒီညလှုပ်စံမအောင်ကွာ။ငှက်ကြီးကဖိုးကျော်လက်ထက်ကအသားတစ်တွေကုံအောင်စားပြရနဲ့တစ်ပင်ချက်မှာမနာတော့ပဲအဝေးကိုပြန်တက်သွားပါတယ်။ငယ်ကြီးပြန်ထွက်သွားပြီးနောက်မှာဖိုးကျော်ကမနဲ့ပြန်အလောက်ရတော့မှမို့အိမ်မပြန်တော့ပဲညာတွင်ချင်းကိုပဲတင့်အကျန်းတယ်တွေကိုလှုပ်ဆောင်နေပါတော့တယ်ဟင်အလောက်ရုံရဲ့ခေါင်းမိုးပေါ်ကနှင်းခေါင်းပိုးအော်တန်ဖိုးကျော်ပြပြတလဲဖြစ်သွားပြီးအပြင်ကိုထွက်ကြည့်လိုက်ပါတယ်ဟာတာကြီးမင်းပြန်ရောက်လာပြီလားလာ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 ဖိစီ ਉ လားငယ်ကြီးကဖိုးကျော်စီကိုဆင်းမလာပဲခေါင်းပေါ်ကနေစိမ့်စိမ့်ကြီးကြည့်လို့ထက်အော်နေပါတယ်ตาจีฮ่าตาจีอ่ะพูจอตะซงตะคู่โกตติยะปีเล็บแผ่ตั๋วบาเรปี้รอซ้อชุยริเป็ดนี่บาเรไอ้นี่นอกมาตอกตันเทมานายีตะคู่ชื่อนี่ดูอุจีเยอเลมางูนี่เนตูกะแม่ม้าจีเจ้าเนแม่ม้าเงินเนี่ยวกะงูอยู่นี่ดาบาตูจีริอาลองกะนบีกะนี่ทินยาเมียโกตีโตตีโตเนเปียวสุนีจาบาเรเยจินเนโกอคองจีแทเมลุ๊ดตอแม่ม้าจีสีกะนอกซงอะนีเนตันตัตตัตตะงูตันถั่วปอลาบาเรအမလင်းကတားရင်ပေးကွယ်တင်ရမယ့်နေ့ဦးများတင်ရမယ့်နေ့ဦးများကြိုသိနေရသလားမင်းအတွက်သုံးမဲ့အခေါင်းပုံးကိုမင်းကိုယ်တိုင်လှုပ်ပြီးတီးခဲရတာလေတီးခဲရတယ်လို့ကွယ်မိမကြီးရဲ့ငိုတန်အဆုံးမှာကိုဖိုးကျော်အသက်32နှစ်ရဲ့လို့ရေးသားချတဲ့အခေါင်းကြီးကညီချင်းနဲ့စီကိုရောက်ရှိသွားပြီပဲဖြစ်ပါတယ်ဇလန်းလေးကတော့တလောက်လေးပါပဲရှင်အဆုံးထိနားထောင်ပေးတွေ့ကြည့်စုများတင်ပါတယ်ကျမတို့ channel ကနေအသေးအသေးတင်တဲ့ဇလန်းလေးတွေကိုသိရှိရအောင် channel လေးကို subscribe လေးနဲ့ပြင်နာကနုတီဘဲလေးကိုနှိပ်သွားပေးဖို့မမေ့ပါနဲ့နော်အားလုံးပပိုင်အားလုံးပဲမင်္ဂလာပါရှင် N25 မြန်မာ audio book channel မှာကြိုဆိုပါရစေကြည့်ရှိသူပရိသတ်တွေကိုခုပြပြပေးချင်တာတော့တစေဆောက်တော်တင်ကဗျာဆိုတဲ့ပရလောကဇလန်းအကြောင်းပြပြပေးမှာပဲဖြစ်ပါတယ်အကြောင်းအရာလေးမပြောပြခင်မှာကြည့်ရှိသူပရိသတ်တွေကကျမတို့ရဲ့ N25 မြန်မာ audio book channel လေးကို like နဲ့ subscribe လေးနဲ့ဘေးနားခေါင်းလောင်းလေးကိုနှိပ်သွားပေးကြဖို့မြတ်တမ်းခင်ပါတယ်။ကဲပရိသတ်ကြီးခုပဲစီစဉ်လေးကိုစတင်လိုက်ပြီနော်။တဲကောင်းရွာကလေးကရန်ယိုမတောင်တန်းတစ်ခုရဲ့တောင်ချီမှာတိတ်ဆိတ်စွာတည်ရှိနေတာပါ။အိမ်ကြီး90လောက်ပဲရှိတဲ့အဲ့ဒီရွာကလေးကိုတက်တုံးတွေနဲ့ပတ်ပတ်လည်လည်ဝန်းရံကားစီးထားတာပါ။အဲ့ဒီအရှိတ်ဘက်မှာစင်တောင်တန်းကြီးကိုတွေ့ရပြော့တောင်ဘက်မှာချောင်းငယ်တစ်ချောင်းရှိတယ်။အဲ့ဒီချောင်းငယ်ကလေးကတစ်နှစ်ကို3လလောက်ရေခမ်း6တက်ပြီးတော့ရေခမ်း6တက်အခါမှာချောင်းတစ်လျှောက်မှာရှေးကအသုံးအဆောင်ပစ္စည်းတွေကိုတွေ့ရတတ်တယ်။တခါတလေမှာလက်ဝတ်ယတနာတွေကိုတော့တွေ့ရတတ်တယ်။ရှေးလူကြီးတွေရဲ့အဆိုအရကောင်းပောင်ခင်မှာတဲကုန်းရွာအနီးတစ်ဝိုက်မှာရွာကြီးတွေဟာရှိခဲ့တဲ့အကြောင်းအဲ့ဒီရွာကြီးမှာပလက်ယောဂါကြောင့်ရွာလုံးကျွတ်နီးပါအသက်ဆုံးရှုံးခဲ့ရပြီးတော့ရွာပြတ်သွားခဲ့တယ်လို့သိရပါတယ်။တဲကုန်းရွာကနေဒုတိယကမ္ဘာစစ်အတွင်းတခြားရွာတွေကစစ်ပီးရှောင်ရင်ရောက်လာကြတဲ့ပြည်သူတို့စစ်ကြီးပြီးတဲ့အချိန်မှာသူတို့ရဲ့ရွာကိုမပြောင်းကြတော့ပဲဒီနေရာမှာပဲရွာတဲပြောင်းမှနေတိုင်းခဲ့ကြရတာကနေတဲကုန်းရွာဖြစ်လာတယ်လို့လဲဆိုပါတယ်ရွာတဲကဆကအချိန်မှာအိမ်ကြီး၅လုံး၆လုံးလောက်ပဲရှိပြော့အခုခါမှာအိမ်ကြီး50လောက်ရှိပြီဖြစ်ပါတယ်အိမ်ကြီး50ခန့်ရှိတဲ့တဲကုန်းရွာမှာနေထိုင်ကြတဲ့ရွာသူရွာသားတွေဟာတောင်ရံလုပ်ငန်းကိုအတိအကျလုပ်ကင်ကြပြီးတော့တောင်ရံလုပ်ငန်းတွေပြီးဆုံးသွားတဲ့ခါမှာအနီးတဝိုက်မှာရှိတဲ့တောများတောင်များအတွင်းမှာဈေးဥ၊ဈေးမြစ်တွေကိုရှာဖွေပြီးရွာနဲ့15မိုင်လောက်ဝေးတဲ့ညောင်ရွှေမြို့ကိုသွားသွားပြောင်းမှရောင်းချကြတယ်။
မူဦးကြပီးစားတဲ့မှာမျိုးအောင်ကပလိုင်းလွယ်ပြောင်းမှရွာထဲကနေထွက်လာခဲ့တယ်။တိုးထဲမှာစီးမြစ်ရှာဖွေဖို့နဲ့မူဦးကာလမှာပေါက်နေတဲ့မိုးမြင့်စားရတွေကိုရှာဖွေဖို့အတွက်ဖြစ်တာပါ။ရွာထဲကထွက်လာပြီးသိပ်မကြခင်မှာပဲစီးမြင့်မိုးမြင့်စားရတွေပေါက်တဲ့တောအတွင်းကိုရောက်ခဲ့တယ်။ရွာနဲ့တောအကြားမှာတောင်ရံဆိုင်ခင်သုံးလေးခင်ပဲချတဲ့အတွက်ခြေလဲအနှေးငယ်ပဲရှာရတာပါ။မနဲ့စောကြီးရှိသေးတဲ့အတွက်တခြားသူတွေမလာကြသေးဘူး။ဒါကြောင့်မလို့မျိုးအောင်မိုးချင်းသုံးလင်းချင်းခန့်တွေ့ရတယ်။နောက်ဆုံးတွေ့တဲ့မိုးချင်းထဲမှာမိုးတွေကိုနှုတ်ယူနေတဲ့အချိန်မှာထူးဆန်းတဲ့အရာဝတ္ထုတစ်ခုကိုသူတွေ့လိုက်တယ်တဲ့။အဲ့ဒီအရာကရှေးဘီရင်လက်ထက်ကအသုံးပြုခဲ့တဲ့ငွေတင်းကားပြပဲဖြစ်ပါတယ်။ငွေတင်းကားပြကိုတွေ့လိုက်တဲ့အခါမှာမျိုးအောင်ရဲ့မျက်လုံးတွေမှာအယောင်တောက်လာခဲ့တယ်။အဲ့ဒီတင်းကားပြကိုလူချင်လာတယ်။တင်းကားပြရဲ့လက်ရှိတန်ဖိုးကိုသူကကောင်းသိတယ်လေ။ငွေတင်းကားပြားကိုရှောင်းလိုက်လို့ရှင်တလလောက်အရက်အဝတောက်ဖို့အတွက်ငွေတချို့ကိုရမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့အဖိုးဖြစ်သူတတိပေးထားတဲ့ကြားကနေအရင်ငွေတင်းကားပြားကိုဘောင်းပြီးအိတ်ကက်ထဲကိုထည့်လိုက်တယ်။အဲဒီနောက်မှာဈေးမြင့်နည်းနည်းလေးထက်ရှာပြောင်းမှနေမမြင့်ခင်မှာရွာကိုပြန်လာခဲ့တယ်။တော်ရဲကပြန်လာတဲ့အချိန်နဲ့စပြီးမြို့အောင်ရဲ့ခန္ဓာကိုယ်တစ်ခုလုံးအဖိုးအပိတ်တွေထလာပြောင်းမှရားရင်လာခဲ့တယ်။ပိုးကောင်တက်တာကြောင့်မလို့ရှားတယ်လို့ချင်ပြီးထုံးမကြီးခောက်တွေနဲ့လိမ့်ကြည့်ပေးမဲ့လဲအဖူးအပိတ်တွေကပျောက်မသွားခင်ပူပူပြောမှစိုးလာတာပါအဲဒီခါမှာမျိုးအောင်ကအရေးပြားပက်လူမတက်ကုတ်ချရလောက်အောင်ရားရံတဲ့ဝေဒနာကိုခံစားရတယ်ညရောက်တဲ့အထိအဖူးအပိတ်ကပျောက်မသွားပဲပူပူပြောမှများလာပြောမှကြောင်မဲ့ဖွဲကောင်းတဲ့မြင်ကွင်းကိုမြင်တွေ့လာရတယ်ရှေးခေတ်ကဝတ်စင်လေးရှိတဲ့အဝတ်စားကိုဝတ်စင်ထားပြီးရောင်တုံးထုံးထားတဲ့လူတစ်ယောက်ကအဲ့ရပေါ်မှာလေလျောင်းနေတဲ့မျိုးအောင်ရဲ့ခြေရင်းမှာရက်နေပြောမှသူကိုမျက်တော့ညီကြီးနဲ့ကြည့်နေတယ်။နှုတ်ကလည်းငါတင်ကားပြပြန်ပြီ။ငါတင်ကားပြပြန်ပြီ။အဲ့လိုကွဲကွဲရှာရှာအတန်နဲ့ဆိုပါတယ်။အဲ့ဒီအတန်ကိုချားသူတွေကမကြားရပဲမျိုးအောင်တယောက်ထဲချားရတယ်နဲ့တူပါတယ်။ရောင်တုံးတဲ့လူကြီးကိုလည်းမျိုးအောင်တယောက်ထဲပဲမြင်နေရတယ်နဲ့တူပါတယ်။အိမ်မကညိတ်သက်တိတ်ဆိတ်နေပြောသူတို့ရဲ့မျက်လုံးတွေမှာမျိုးအောင်ကိုစိတ်ပူနေတဲ့အရေးအယောင်တွေတွေ့ရတယ်။ရောင်တုံးတဲ့လူကြီးကကွဲရှာရှာအတန်နဲ့စကားဆိုပြီးတော့မှမျိုးအောင်အနားကိုကတ်ဖို့အတွက်ကြိုးစားနေတာပါ။ဒါပေမဲ့လည်းမျိုးအောင်ရဲ့အနားကိုကတ်လို့မရပဲတင်းဆုပ်သွားပါတယ်။မျိုးအောင်ရဲ့လက်ဘေးမှာဆွဲထားတဲ့အဆောင်လက်ဖွဲ့ကြောက်ဖြစ်ပါတယ်။အဲ့လိုပြင်းဆုပ်သွားတဲ့အခါတိုင်းအဲ့ဒီလူကြီးရဲ့နှုတ်ကနေညင်းညူတဲ့တွေထွက်လာတယ်။သူ့ရဲ့မဲညစ်နေတဲ့မျက်နှာပေါ်မှာလည်းနာကျင်ခံစားနေရတဲ့အမူအရာတွေရှိတယ်။နာကျင်တဲ့အမူအရာကိုပြပေမဲ့လည်းလက်လျှော့မသွားပဲမျိုးအောင်အနားကိုကတ်နိုင်ဖို့အတွက်အကြိမ်ကြိမ်ကြိုးစားခဲ့တာပါ။ဒါပေမဲ့အချီးနီးပဲဖြစ်ပါတယ်မြို့အောင်ကသူ့ရဲ့အနာမှာတစေတကောင်ရှိနေပြောမှသူ့ကိုရန်ပြုတ်ဖို့အတွက်စူးစမ်းနေတဲ့အတွက်ကြောက်လန့်ပြောမှအော်ဟဲ့အကူကြီးတောင်းနေမိပါတယ်ဒါပေမဲ့လေအိမ်မကပြင်းထန်တဲ့ဝေဒနာကိုခံစားနေရတဲ့အတွက်အိမ်သူအိမ်သားတွေကပြင်းထန်တဲ့ဝေဒနာကိုခံစားနေရတဲ့အတွက်စိတ်လေးချောက်ချပြီးသွေးယူသွေးတဲ့အော်ဟဲ့နေတယ်လို့ထင်နေကြတာပါဒါကြောင့်မလို့သူ့ကိုဘသူမှမကူညီပဲနေနေကြတယ်မြို့အောင်အဖေနဲ့အဖိုးဖြစ်သူဦးအောင်ခင်တို့မှာမြို့မှာစီဦးစီမြင့်တွေကိုတွားရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့မြို့အောင်အမေနဲ့ညီတွေပဲရှိတာပါသူတို့နှစ်ယောက်ကညာရှင်နိုင်ထိုးမှပြန်ရောက်လာခဲ့တော့သူတို့အိမ်ပြန်ရောက်လာတဲ့အချိန်မြို့အောင်ကအော်ခင်နိုင်ခြင်းမရှိတော့ဘဲခြေကုံလက်ပန်းကျနေပြီဖြစ်ပါတယ်ဒါကြောင့်အကြောင်းစုံကိုအိမ်သူတွေကပြောပြတဲ့အခါမှသိရတာပါအဲလိုသိရတဲ့အခါမှဦးအောင်ခင်ကတစ်ပြင်းတစ်ချက်ချလိုက်တယ်အဲဒီနောက်မှာပဲညိတ်သက်နေပြီဖြစ်တဲ့မြို့အောင်ကိုအသာနှိုးပြီးငါမြေတော်ရရနေတခုခုယူလာခဲ့တယ်မလားအဖိုးမလိမ့်နဲ့အမှန်တိုင်းဖြစ်ဒါမှမြင်လေခံစားနေရတဲ့ဝေဒနာတွေပြန်သက်သာလာမှာအဲ့လိုပြောပါတယ်မြို့အောင်ကအာကုံသုံးပြီးထထိုင်လိုက်တဲ့အဲ့နောက်ဘောင်းပြီးအိတ်ကက်ထဲကထက်ထားတဲ့ဒင်္ဂါပြားကိုထုတ်ပြီးဦးအောင်ခင်ကိုပေးပါတယ်အဲ့ဒင်္ဂါပြားကတော်ထဲမှာတွေ့ခဲ့တဲ့ဝေဒင်္ဂါပြားဖြစ်ပြီးတော်ရရပြန်လာတဲ့အချိန်ခန္ဓာကိုယ်တစ်ခုလုံးရရင်လာတဲ့အတွက်အဝတ်စားအစ်စ်လဲတဲ့အချိန်ဘောင်းပြားဟောင်းထဲကနေထုတ်ပြီးလက်ရှိဝတ်ထားတဲ့ဘောင်းပြီးအိတ်ထဲကိုအိမ်သူတွေမမြင်အောင်ကွယ်ဝက်ပြောင်းမှထည့်ထားတာဖြစ်ပါတယ်။ဦးအောင်ခင်ကမြို့အောင်ထုတ်ပေးလာတဲ့ဒင်္ဂါပြအပေါ်မြှောက်ပြောင်းမှဒီငွေဒင်္ဂါပြနဲ့သက်ဆိုင်တဲ့မိတ်ဆွေကကျွန်ုပ်ရဲ့နီးနားမှာရှိနေတယ်ဆိုတာကျွန်ုပ်သိပါတယ်။အဆွေထံကျွန်ုပ်တစ်ခုလောက်တောင်းဆိုပါရစေ။ဒီတစ်ချိန်တော့ကျွန်ုပ်ရဲ့မြင်းကိုခွလုတ်ပေးဖို့အတွက်အနူးညွတ်တောင်းပန်ပါတယ်။အဆွေရဲ့အဥ္စာပစ္စည်းမှမသိတာကြောင့်မလို့အိမ်ကိုရှူလာတာဖြစ်ပါတယ်။အဆွေပိုင်ဆိုင်တဲ့ငွေဒင်္ဂါကိုမနေ့ပြန်နေထွက်တာနဲ့မူလနေရာကိုပြန်လည်ပို့ဆောင်ပေးပါမယ်။အဆွေကိုအနောက်ဆက်ပေးမိတာကြောင့်မလို့တောင်းပန်တဲ့အနေနဲ့ကြက်တကောင်ကိုဦးသေးကလီစာပါမကျန်ချက်ပြီးငွေတင်းကားနဲ့အတူလှပို့ပါမယ်။ဒါကြောင့်မလို့ကျွန်ုပ်ရဲ့မြေခန္ဓာကိုယ်မှာခံစားနေရတဲ့ရာရံခြင်းဝေဒနာကို
တရားပြောမှနှုတ်ယူပေးဖို့မျက်ကြာရခံပါတယ်။တကယ်လို့ကျွန်တော်ရဲ့စကားကိုသဘောတူရရှိတော့အိတ်ထရန်ကိုပုတ်ပြီးအချက်ပြပါ။ဦးအောင်ခင်အဲ့လိုပြောပြီးမိနစ်ဝက်လောက်ကြာတဲ့အခါမှာထရန်ကိုပုတ်တဲ့အတန်ကိုမြင်နေရတယ်။အဲ့ဒီအချိန်မှာတအိမ်သားလုံးကအံ့ဩထိတ်လန့်စွာနဲ့ကြားလိုက်ရတယ်။အဲ့ဒီနောက်မှာဦးအောင်ခင်ကဖျားစင်ပေါ်မှာတင်ထားတဲ့ရေမန်းကိုယူပြီးမြို့အောင်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုပက်ပြန်လိုက်တယ်။အဲ့ဒီနောက်အချိန်နှင်းရကြတဲ့အခါမှာမြို့အောင်ကညညချင်းမရှိတော့ပဲနှိမ့်ချစွာအိပ်ပျော်သွားပါတယ်ခန္ဓာကိုယ်ကိုလှုပ်လို့နိုးတဲ့အတွက်မြူအောင်ကလက်နိုးလာပါတယ်သူကိုနိုးတဲ့သူကတော့ဦးအောင်ခင်ဖြစ်ပြီးတော်ရဲကိုသွားဖို့အတွက်နိုးတာဖြစ်ပါတယ်သူအရာကနိုးလာတဲ့အခါမှာအံ့ဩမင်းသက်ခြင်းပျော်ရွှင်ခြင်းတွေဖြစ်ရတာပါအကြောင်းကတော့ရားရံတဲ့ဝေဒနာကိုခံစားရတာမရှိတော့ပဲအဲ့ရပေါ်ကအဖို့ပိတ်တွေကလည်းအရှင်ပျောက်သွားပြီးဖြစ်ပြီးအမယွတ်တင်တောင်မကြံခဲ့တာကြောင့်ဖြစ်ပါတယ်အိမ်အောက်ထပ်ကိုလျှောက်တဲ့အခါမိဖို့ထဲမှာအမေနဲ့ညီမကိုတွေ့ရတယ်။သူတို့နှစ်ယောက်ကစက်သားဟင်းကိုစီနိုင်နိုင်နဲ့ချက်ပေးတာပါ။အဲ့ဒီစက်သားဟင်းမှာမင်းညာကသူ့နားရရှိတော့ရောင်တုံးနဲ့တဆေးကြီးအတွက်ဖြစ်မှန်းသူသိတယ်။ညာကအဖိုးပြောခဲ့တဲ့စကားကိုသူတည်တည်ချာချာကြားရတယ်။မိဖို့ထဲကပြန်ထွက်လာတဲ့အချိန်မြို့အောင်ကညာကအဖြစ်အပျက်ကိုပြန်ပြောမှမြင်အောင်လာတယ်။အဖေနဲ့အဖိုးတို့မြို့ကပြန်လာတဲ့အချိန်ထိရောင်တုံးနဲ့တဆေးကြီးမှာသူ့နားမှာရှိနေသေးတယ်။သူ့ကိုတခုခုလှုပ်ဖို့အတွက်ကြိုးစားနေသေးတယ်။အဖိုးစီကိုငွေတင်ကားပြရောက်သွားတဲ့ချိန်ကျမှပဲအရာချီရင်းမှရှက်ပြီးအဖိုးကိုကြည့်နေပါသေးတယ်အဖိုးရဲ့စကားကိုနားထောင်နေတာပါစကားဆုံးတဲ့အခါမှာရောက်တုံးနဲ့တစီကြီးကကျင်းနဲ့သွားဟန်တူပါတယ်အရာချီရင်းကထင်ရန်ကိုခက်ကြက်တစ်ချက်ပုတ်ပြောမှရုတ်တရက်ပျောက်ကွယ်သွားပါတယ်အဲဒီနောက်မြို့အောင်ကအာအင်းကုန်ခန့်ပြောမှအိပ်ပျော်သွားပါတယ်ကြက်သားဟင်းကြက်သွားတဲ့အခါမှာငပြိုရဲ့နှစ်ထုပ်ပြောမှမြို့အောင်တို့မြေဖိုးနှစ်ယောက်တိုးရဲကိုထွက်လာခဲ့ကြတယ်ကြက်သားဟင်းတို့ကိုမြို့အောင်ကခိုင်းထားပြီးဦးအောင်ခင်ကတော့တောင်ဝိတ်တချောင်းကိုကင်ထားပါတယ်။ရွာပြင်ကိုရောက်တန်းတဲ့တပြိုင်နဲ့ထူးဆန်းတဲ့အတန်ကိုကြားရတယ်။အဲ့ဒီခါမှာမြို့အောင်ကဦးခင်အောင်လှမ်းကြည့်လိုက်တယ်။ဦးခင်အောင်ကသူ့လဲကြားတဲ့အကြောင်းမျက်ရည်ပြတယ်။မြို့အောင်တို့မြေဖိုးနှစ်ယောက်ကြားနေရတဲ့အတန်မှာခြေတန်ဖြစ်ပြောင်းမှနီးနားမှဘသူမှလည်းမရှိပါဘူး။အဲ့ဒီခြေတန်တွေကိုသူတို့ရဲ့နောက်ကျောဘက်ကနေကြားရတာဖြစ်ပြောင်းမှငွေတင်ကားပြစောက်ကြက်နေတဲ့ရောင်တုံးနဲ့တဆေကြီးဖြစ်မှန်းသူတို့သိတယ်။ဒါကြောင့်မလို့အရှိကိုဆက်လျှောက်လာခဲ့တယ်။မြို့အောင်အိမ်ကိုရှူလာတဲ့ငွေတင်းပြရဲ့မူလနေရာကိုရောက်တဲ့အခါခြေတန်ကပျောက်ကွယ်သွားပါတယ်။ဦးအောင်ခင်ကစက်သားချုပ်ကိုဖြီးပြီးတဆေကြီးကိုစားတော့ဖို့အတွက်ပြောဆိုနေတဲ့အချိန်မြို့အောင်ကငွေတင်းကားပြားကိုမြုပ်ဖို့အတွက်မြေကြီးကိုလက်နဲ့တူးဆွနေတာပါ။တရွယ်ချောက်တွေကျွေးချတဲ့အတွက်မြေဆွေးဖြစ်နေတဲ့မြေဖြစ်တာကြောင့်မလို့တိတ်မကြခင်မှာပဲတထွာလောက်အနေရှိတဲ့ကျင်းကိုရတယ်။အဲဒီခါမှာမြို့အောင်ကတင်းကားပြားကိုကျင်းထဲကိုပစ်ထည့်လိုက်ပြောင်းမှမြေပြင်ဖို့လိုက်တယ်။အဲ့နောက်သူတို့ကအဲ့ဒီနေရာနေပြန်လဲထွက်ခွာကြတယ်။ဂိုက်90လောက်ရောက်တဲ့အခါမှာဦးအောင်ခင်ကတစ်ပင်တစ်ပင်ရဲ့အောက်ကိုခိုးဝင်သွားပါတယ်။အဲ့ဒီခါမှာမြို့အောင်ကလည်းဦးအောင်ခင်နောက်ကိုလိုက်ဝင်တာပေါ့။တစ်ပင်ကြီးကလုံးပတ်အတော်ကြီးပါတယ်။လူနှစ်ယောက်အသားလေးပုန်းခိုလို့ရတယ်။ဘာဖြစ်လို့လဲဖို့မြို့အောင်ကမီးမြန်းတော့ဦးအောင်ခင်ကတိတ်တိတ်လေးနေဖို့အတွက်ပြောပါတယ်။မိနစ်အနည်းငယ်လောက်ကြာတဲ့အခါမှာဦးအောင်ခင်ကငွေတင်ကားပြမြုပ်နှံခဲ့တဲ့နေရာကိုလက်ညှိုးထိုးပြပါတယ်။မြို့အောင်ကကြည့်ရှုလိုက်တဲ့အခါမှာခွေးနဲ့ကြီးတကောင်ကိုအံ့ဩစွာနဲ့တွေ့မြင်လိုက်တယ်။အဲ့ဒီခွေးနဲ့ကြီးကတာမန်ခွေးထက်နှစ်ဆကြီးပြောမှငပြောဖက်ပေါ်ကစက်သားနှုံးတွေကိုကိုက်ဖက်စားနေတာပါ။စက်သားနှုံးတွေကိုကုံစရာစားတောက်ပြီးတဲ့အခါမှာခွေးနဲ့ကြီးကခြုံပုတ်တစ်ခုတည်းကိုတိုးဝင်ပြောမှပျောက်ွယ်သွားပါတော့တယ်။အဲ့ဒီခါမှာမြို့အောင်တို့မြေဖိုးနှစ်ယောက်ကလည်းတစ်ပင်အောက်ကနေထွက်ပြီးရွာကိုဆက်လျှောက်လာခဲ့တယ်။မြို့အောင်ကအဲ့ဒီခွေးနဲ့ကြီးဘယ်နေရာကနေရောက်လာတာကိုစဉ်းစားမရဖြစ်နေတဲ့အချိန်မှာအဖိုးဖြစ်သူဦးအောင်ခင်ကပြောပြတော့ခွေးနဲ့ကြီးဟာရောင်တုံးနဲ့တစီဖြစ်မှန်းသိလိုက်ရတယ်။တစီတရေတွေကပြိတ္တပုံသားတွေဖြစ်ကြတဲ့အတွက်သူတို့ရဲ့မူလခန္ဓာနဲ့လူတို့ကြွေးမွေးတဲ့အစားအစာတွေကိုစားတောက်နိုင်ခြင်းမရှိဘူး။ဒါကြောင့်မလို့လူတွေကအယုံမျက်ဆုံးတရိစံဖြစ်သတ်မှတ်ထားတဲ့ခွေးပုံတံဖန်ဆင်းပြီးမှပဲစားနိုင်တောက်နိုင်တဲ့အကြောင်းကိုအဖိုးဖြစ်သူဦးအောင်ခင်ကဆက်ပြောမှပြောပြတော့သိရပြန်ပါတယ်။စကားပြောနေရင်လည်းရှောက်ပြန်လာခဲ့တော့အိမ်ကိုပြန်ရောက်တဲ့အချိန်နေရလေအရှိဖက်ရှံယုံမတောင်နှံကိုကျော်လွန်ပြီးကမ္ဘာလောကကြီးကိုအလင်းရောင်နဲ့အနှွေးတက်ကိုထုံလွန်ပြီးနေပြီပဲဖြစ်ပါတယ်။အဲ့ဒီချိန်နေစပြောင်းမှမြို့အောင်ကတောထဲမှာတွေ့တဲ့ဗာအသုံးဆောင်ပစ္စည်းကိုမှအိမ်ကိုယူလာခြင်းမပြုတော့ပါဘူး။ဒီဇလန်နဲ့မှဦးအောင်ခေကတစည်ကြီးကိုတောင်းပန်တဲ့စာပိုက်ကဒါစာရေးသူရဲ့စိတ်ကူးနဲ့ရေးသားတာဖြစ်တဲ့အတွက်ကြောင့်မလို့အစင်မပြေမှုတွေပါခဲ့ရင်နားလည်းခွတ်လွတ်ပေးကြဖို့ကြီးရှုသူပရိသတ်တွေကိုမြစ်တမ်းရခံပါတယ်။အဲ့ဒီဒင်ကားပြဒေတာခေါ်ဝေါ်ကတဲကုံးရွာဒါကအမိလွဲထားတာပါအနီနာပတ်ဝန်းကျင်မှာယနေ့ချိန်ထိရှိနေပါသေးတယ်
ပါလို့လဲဆိုတော့ငွေတင်ကားပြားကိုအိမ်ယူဆောင်လာတဲ့သူကခနာကိုတစ်ခုလုံးရိုင်းရံလာတက်တာဖြစ်ပါတယ်။ဇလန်လျာတို့တလောက်လေးပါပဲရှင်။ဆုံးထင်နာထောင်ပေးတဲ့ကြီးစုအများကြီးတင်ပါတယ်။အခုပြပြပေးသွားတဲ့ဇလန်လေးကိုကြိုက်နေသေးရင်ကြည့်ရှုသူပရိသတ်တွေကအန်25မှာအော်ရီဘုတ် channel လေးကိုလိုက်နဲ့subscribe လေးနဲ့ပေးနာကနိုတီဘဲလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။အားလုံးပါပါ။အားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ audio book channel မှာကြည့်ရှုသူပရိသတ်တွေကိုအခုပြပြချင်တာတော့အယူတူတော်နဲ့အုံဘလူးဆိုတဲ့ပြန်လောကဆလံအကြောင်းပြပြပေးမှာဖြစ်ပါတယ်။အကြောင်းအရာလေးမှပြပြခင်မှာကြည့်ရှုသူပရိသတ်တွေကအရင်ဆုံးကျမတို့ရဲ့ N25 မြန်မာ audio book channel လေးကိုလိုက်နဲ့subscribe လေးနဲ့ဘေးနားနိုတီဘဲလေးကိုနှိပ်သွားပေးကြဖို့မေတ္တာခံပါရရှင်။ကဲပရိသတ်ကြီးအခုပဲအစီအစဉ်လေးကိုစတင်လိုက်ပါပြီနော်။အယူတူတော်နဲ့အုံဘလူး မိုးနေရွာရဲ့မနေ့အာယုံဆုံးခံဝင်ချိန်ပေါ့အောင်ဆင့်အုံတဲ့ရင်နဲ့ပြုတ်ကြလို့တဲ့စိုးရတဲ့တည်တင်တစ်ခုတုံးမိလို့ပဲပြက်နဲ့လာတယ်အောင်ဆင့်ဆိုတာကမိုးနေရွာနဲ့တကြောမှာကျက်စားတဲ့အုံတဲ့တစ်ပင်ချိုင်တစ်ပင်ခောက်အလုတ်ကိုလောက်ကင်နေသူအုံတီချတဲ့ချိန်ဆိုရင်အောင်ဆင့်ကငွေရှင်နဲ့လေအခုကတည်တင်ကျွတ်ကာလာနီးကာလာဆိုတော့အုံချရရသေးပေါ့မကြာခင်မှာပွဲလန်းတဲ့ပင်အလူတန်းတ
Paishin ka akai te chai kai ni da ba. Aosin ka alo gu le khan biao ma ong pin gu jwa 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 me tet lo ong li khan ni gu cha pu pi ni da ba. Aosin ma ka apin paishin ne lu tong li yao lao shi ni de. Aosin ong li khan gu a yin zong ju chi de. Piyo a yin gu li bu da a thong ma be. Ong pin te si ka bitu khao me me ti de tau khao ta ne du. Da zong diao ga tong cha le tu lu miu miya si de mai liya di bia dwe ma. Aosin che lu le lu ne ong pin ao gu cha toa de. တောက်ခေါက်တန်ကိုကြားမရတဲ့သူကအောင်စင်တယောက်ထဲမလို့ဘသူကမှတည်းအဖြစ်ပြက်ကိုမသိကြအောင်အောက်ကလူတွေကအောင်စင်ပြုတ်ကြလာတော့ကိုပဲမြင်လိုက်ကြတယ်လေအပင်ကမြင်တော့အောင်စင်ခမရအောက်ကိုချက်ချက်ချင်းအင်းဆိုတာလေးပဲအော်နိုင်ပြီးတော့ချက်ချင်းပဲညိတ်သက်သွားတယ်ကောက်ကသူတွေထွက်လာပြီးအောင်ပင်အောင်မှာအိုင်ထွန်းလို့အောက်ကသူတွေကပြပြတလဲနဲ့အောင်စင်ကိုပွေးချီပြီးတော့မှထူးမှကြတယ်ပြီးတော့ရွာလေးကိုပြန်
သူ့အလိုလိုအုံးပင်အမြစ်တွေချစီကိုစီးဝင်သွားတယ်။အောင်စစ်ခမရမှလည်းရွာတဲ့ကိုရောက်တဲ့ထိထောင်မရောက်လိုက်။လမ်းတဝက်မှာတင်သေဆုံးသွားတယ်။ဒီကိုရေတကာရသမားမလို့နောက်ကြောင့်ကိစ္စမရှိပေမဲ့အလုံးကတော့အောင်စစ်ကိုဖြစ်မဖြစ်ရလေချင်းရဲ့လို့တနာမိကြတာပေါ့။ဒါပေမဲ့အောင်စစ်ကိစ္စနဲ့ပတ်သက်ပြီးတော့မှသူပြုတ်ကြတဲ့အုံးပင်ကြီးစီမှာသူချမှုတွေဖြစ်ခဲ့တယ်ဆိုတော့တော့ဘယ်သူမှမသိကြ။မကြခင်မှာပဲရွာစီကိုစိုးဝါလာတဲ့ကတ်ဆူကြီးချရလာတော့မယ်ဆိုတာကိုဘသူမှလည်းမယိမ့်မိကြအောင်။တဲ့ကြီးခေါင်းချချိန်လောက်မှပဲမိုးနှဲရွာစီကခွေးဥတန်တွေထွက်လာတယ်။မကြဘူးဥတန်တွေကရုတ်တရက်တိတ်ဆိတ်သွားပြီးခွေးတွေဤကုံကြပြန်ရော။နေပဲအလုတ်ပင်မဲ့လို့အိမ်နေကြတဲ့ရွာသူရွာသားတွေကတော့ဒါကိုတမယူးချမဟုတ်ပေမဲ့အမတ်တမဲ့ပဲဂယုမထားမိကြအောင်။ဒါပေမဲ့ဒီကိစ္စကိုဂယုထားမိတဲ့သူတချို့တော့ရှိတယ်။သူတို့ကအောင်စိတ်ရဲ့နာယီမှာဖေးရိုက်နေကြတဲ့သူတွေ။တတင့်ခွေးတွေကတအားဦးလာလာလို့ဖေးရိုက်နေတဲ့စီကတတိချမိသူငဝင်းကပြောလိုက်တယ်။တတင့်နဲ့သူကြံတဲ့သူတွေကလည်းနားဆွလိုက်တယ်။အေးဟ။ဘာလဲတော့မသိဘူး။အိုးကွာမင်းတို့ကလည်းသူ့ဘာသာဦးနေတဲ့ခွေးအတန်ကိုနားထောင်ပြောမှနီကာချက်နေသေးရဲ့။ဒီမှာငါဖေးခိုင်ပြီးပြီ။ထိုးမှလားမထိုးလား။ဒိုက်ကိုင်းနဲ့ဝက်သမားတင်းဆွေကမေးလိုက်ပါတယ်။ထိုးမယ်ထိုးမယ်လှုပ်လှုပ်တော့သူတို့ဖေဝိုင်းလေးပြန်ဆွလို့နှစ်ဝိုင်းလောက်ပဲရှိအောင်မယ်။ခွေးဦးတန်တွေခွေးဤတန်တွေကသူတို့ရှိတဲ့ဖက်ကိုလာနေရ။ဒါပေမဲ့ဖဲသမားတွေကဂယုမထားနိုင်ကြတော့ဖဲတဲ့ကိုဇံဝင်နေကြပြီလေ။မကြပါဘူး။ခွေးဦးတန်တွေကတဖြည်းဖြည်းနဲ့သူတို့ရဲ့အနာကိုရောက်လာချိန်မှာဟာဟာဘာကောင်းကြီးလဲ။လှုပ်ကြပါဦးဟ။လမ်းဘက်ကိုမျက်နှာမူထားတဲ့ဝက်သမားတင်းဆွေကအလက်တကြားနဲ့ထအော်တယ်။ကျန်တဲ့သူလည်းလည်းရုပ်ရုပ်တဲတဲနဲ့လမ်းဘက်ကိုကြည့်ကြတယ်။ဒါပေမဲ့လမ်းကညာဖြတ်သွားတဲ့အရာကမြန်လွန်းတော့အကြည့်နေတဲ့သူတွေကမမြင်မိကြဘူးပေါ့တင်းဆွေကတော့မဲမဲလုံးလုံးကြီးနေတာကြီးမဟုတ်ဘာကောင်းကြီးလဲကွာဟုတ်တယ်ကျောက်မြင်လိုက်တယ်မဲမဲကြီးအလုံးအထည်ကစပားပုတ်လောက်တော့ရှိရဲ့ဟုတ်လားကျောက်တော့မမြင်လိုက်မို့တင်းဆွေပြောတဲ့အရာကိုမြင်တဲ့သူတွေကမြင်တယ်လို့ပြောတယ်လို့မမြင်တဲ့သူတွေကလည်းမမြင်ဘူးလို့ပြောကြတာပေါ့ဒါပေမဲ့ဒီကိစ္စကခဏပါပဲဖဲသမားတို့အဖို့ဖဲတဲ့ဘာကိုမှအရင်မပေးနိုင်ကြအောင်လေအရှိပိုင်းကစံရွှေမောင်ဆုံးပြီတဲ့မနေ့စောစောအဲ့ဒီအမင်္ဂလာတည်င်းကရွာလေးကိုပြက်လာတယ်
Sai shui mao sura ka ko yin san nyue ta lu pyo pao kaung le ma la. Ba lu phit da le. Ma ti u nya ro a kaung ji be de. Tu ro ai ga nwa ma le myo cha ni lo su pyo ma tin gauk the ai ya ga ma ne cha ro te ni da de. Thu san na ga tu si ma tui de se ma ma shi do wu de. Ha. Da soe no tui u ta yu go hou ya la.ဒါရောမသိဘူးလေကောင်းလေးကိုရောနောက်ကလိုက်တဲ့အတူပါမို့အပိတ်ဖြောင်းဒီနေ့လေကိုပဲတကြုံမဲတဲ့တည်င်းကပြက်နဲ့လာတာကအားလုံးကစက်သိမ့်တစ်ပြင်းပြင်းပဲမကြခင်မှာရောဆန်ရွှေမောင်ရဲ့တည်င်းနဲ့ညတုံးကအောင်စစ်နိုင်ရေးကဖဲသမားရဲ့တည်င်းကဆက်ဆက်မိသွားတယ်ညတုံးကဖဲဝါရအဖွဲတွေကလေတရေလူလူဘလူးလူလူဟာကြီးကဂျွာရဲ့အရှိပိုင်ကိုသွားတာမြင်မိကြတယ်တဲ့ဟုတ်တယ်သူတို့ပြောပုံအရာတော့ညတော့ကခွေးတရားတအားအူနေတာလေအဲ့ဒါကြီးကြောက်တဲ့တန်းဆိုရင်ဆန်ရွှေမောက်သေးတာအဲ့ဒါကြီးကြောက်ပဲဖြစ်ရမယ်ဟုတ်တယ်သူ့ကိုမှသွေးတွေလည်းခန်းနေတာဆိုတော့သိချတယ်ဒီဟာကြီးကြောက်နေသိရတာပဲဖြစ်မယ်ဟာတန်းဆိုရင်တော့တို့ရမှာတော့ကပ်ပြီးစိုက်ပြီးထင်ပါရဲ့အားလုံးကစိုးရိမ်ပူပန်မှုတွေဒီရအလားပဲဖြစ်လဲဖြစ်ချင်းစရာမနေ့ကမှအောင်စရာသိပြီးနောက်တညမှနောက်တယောက်ထက်သိတယ်ဆိုတာကအားလုံးကမကြောက်ရွံ့ရှိပါမလားတာလီရဲ့အတာလီရဲ့အဖြစ်ဆိုလက်ချီလားအမေဘလို့ဖြစ်ရမလဲကတာလီရဲ့တောက်တန်စီမငိုကျွေးတန်ကကြည်ခွဲဆရာပါဆန်ရွှေမောင်ရဲ့အမေတော်ဆန်ခင်ကညီကြီးကိုလူမတန်ငိုနေတယ်နာရီပိုးတဲ့လူအုပ်ကြီးကကြည့်ပြီးထဲလက်မှုကတဝက်ကြည်ခွဲမှုကတဝက်ပေါ့ထဲလက်မှုကဘာကြောင့်လဲဆိုတာနန္ဒဘဝကောင်ကြောင့်ဆန်ရွှေမောင်လေးသိရတယ်ဆိုတာကိုအားလုံးကယုံကြည်နေကြလို့ပဲလीတွေးဆောင်ကြုံခွဲတက်တဲ့လောကကြမှာယုံမဲ့ဖွဲ့ရာငိုတခါရီတခါဖွားမြင်ခိုက်မှာပြုံးကြရာသိဆုံးချိန်ကြရင်မဲ့ကြရာအဲ့ဒါလောကတဲ့မိတ္တဟာဟိတုတ်တန်တဲ့ကအတန်ပြပြကြီးနဲ့တန်စင်မလာတဲ့တခြင်းတပုတ်သီးဆိုရင်နဲ့ဝင်လာတဲ့သူယူတယောက်အလုံးကပူပန်စိတ်တော်ကရောက်နေတဲ့အချိန်မှာသူယူကတော့လူကြားသူကြားကိုတိုးရင်းနဲ့သူဆိုနေတဲ့တခြင်းကိုချက်ခတ်တလဲလဲသီးဆိုလို့လူကြားသူကြားကိုတိုးဝေ့ပြီးကခုန်နေပါတယ်။ဟေးအယူရှ်တော်တော်ဒီလိုမလာနဲ့ဒီမဲလူသေးလို့စိတ်ညစ်နေပါတယ်ဆိုမှနေရတမျိုးလူတချို့ကတော့သူယူမောင်းထုတ်ကြတယ်ဒါကိုသူယူကစိတ်ဆိုးသွားဟန်နဲ့ငါအိုးငါသူတော်လေးကိုနေတော့မောင်းထုတ်တယ်ပေါ့ရတယ်လေနောက်မှနေတော့တွေငါကိုနေပါအောင်ဆိုပြောမှတမနေကြနဲ့နေတော့လူတွေကိုတတ်တဲ့လူဘယ်သူလဲဆိုတာငါသူတော်လေးသိတယ်လို့နေတော့ကိုဘတော်မှမပြောပြတော့သူယူပြောပြောမှဆန်ရွှေမောင်ရဲ့အလောင်းစီကိုဝေးဝိုင်းကြည့်ပြောတုတ်တန်စရက်စီကိုခုံပေါက်လို့ထွက်သွားပြောမှလဲလျောင်းအိတ်ဆက်နေပါတော့တယ်ဆန်ရွှေမောင်ရဲ့အလောင်းကိုတကြိုပြီးပြီမလို့အတုပလာပွဲသူတွေလည်းပြန်ကုန်ကြပြီမြပြန်သိမဲ့ကြင်ရှိနေတဲ့သူတွေကဆန်ရွှေမောင်ရဲ့မြေပုံကိုလက်ဆက်သက်နေကြတဲ့ကာလတာတစုပဲဖြစ်ပါတယ်ဟဲ့အော်ရီအခုနကသူယူပြောသွားတာကိုမင်းတို့ကြားကြလားရွာစောလုတ်တဲ့ကန်ရွှေကစပြီးပြောပါတယ်မကြားမိပါဘူးဗျကျန်တဲ့သူတို့ကမကြမိကြကြောင်းပြန်ဖြစ်တယ်ကန်ရွှေကတော့တွေးတွေးဆဆဖြစ်သွားပြီးအောင်မှအေးမင်းတို့ကတော့မကြမိဟာငါတော့ကြားလိုက်မိရဲ့ဗါတယ်နောက်မှသူ့ကိုတမနေတယ်တဲ့ပြီးတော့တက်တဲ့သူတို့လည်းသူသိတယ်ဆိုတယ်အဲ့တော့ဘာလို့ဆိုလိုတာလဲသူရမှာအခုဖြစ်နေတာတွေနဲ့ပတ်သက်ပြီးအောင်မှအလုံးကသူသိနေတယ်လို့ပဲလားလို့ဟာဘာဖြစ်နိုင်တာဗျာသူ့ဘာသာသူယူလို့ရှောက်ပြောနေတာကြီးကိုဟုတ်တယ်ကိုကန်ရွှေကြီးကလည်းအယူကဘယ်လိုများသိမလို့လဲဟေးအရေမင်းတို့တွေကတဖက်ပိတ်ပြီးချင်းရမြရီစွတ်စွတ်ရှောက်ပြောနေကြနဲ့ဒီမဲ့ငါပြောပြမယ်ငါစာပေတချို့ကိုလေ့လာမိတဲ့လောက်ပြောရရင်အယူမြင်တိုင်းလဲယူတယ်မထင်နဲ့အဲ့ဒါဝိဇ္ဇာဖြစ်တတ်တယ်တဲ့ကန်ရွှေရဲ့စကားကိုကားလာသားတွေကဟာတိုက်ရီမောကြကုန်တယ်ဟာဒီကောင်တွေနဲ့တော့ခက်ပြီးမန်ဆန်းကွာမင်းတို့မယုံလဲနီငါတော့တေးချအောင်ကြည့်အောင်မယ်တခါတလေမှအယူတွေကတမူးတာနေတတ်တယ်ဆိုတာမင်းတို့လက်တွေ့ပြမယ်ကွာအေးဗျာပြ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 ယုံမကောင်းလိုက်ပဲသွားအေးသွားမယ်ကွာသွားမယ်ကဲရွှေကခက်လန်လန်ကဇေယဖက်ကိုလက်ထွက်သွားတယ်သူလက်ထွက်သွားတဲ့နဲ့ကြံခဲ့တဲ့ကလာသားတွေကသူ့ကိုဆနောက်ဖို့တိုင်ပင်ကြလို့သုံးတန်စီကတိတ်တဆိတ်နဲ့ထွက်သွားကြတော့တယ်ကဲရွှေကဇေယအနောက်ရောက်လာတော့သူယူကအိတ်မောကြပြောမှဟောက်လို့နေပါတယ်ကဲရွှေကသူယူကိုနိုးသိမနိုးသိချင်းချင်းလိုက်တယ်ပြီးတော့ကြံရင်ခက်တဲ့ကလာသားတွေဖက်ကိုလက်ကြည့်တော့တယောက်မှမရှိအောင်တုတ်တန်ဝင်းကိုလက်ကြည့်တော့အလုံးကတုတ်တန်ကထွက်သွားကြတာကိုမြင်ရတယ်။အချင်းကလည်းနေဆောင်ချိန်ရောက်နေပြီလေ။ရွှေစောကန်ရွှေကလည်းတုတ်တန်ထဲမှာသူနဲ့သူယူနှစ်ယောက်ပဲကျန်တာမို့လို့လက်ဖြတ်သွားရပြီးသူယူကိုမနိုးတော့ပဲကာလသားတွေရဲ့အနောက်ကိုအပြေးလိုက်ဖို့ကြံလိုက်တယ်။အဲ့ဒီအချိန်မှာဟေးလူသားအောင်လေးဗျာ
อ๋อชาชาแต่จีเนี่ยตุ๊ตุ๊ปะคงเทสีกูอีสเตเดนเล็ตคู่กับเจ้าหลานเราเมื่อลูกลูกพี่จีเล็ตออนไลน์เด้จะเจ้าเนี่ยน่ากลัวเลยจีอ๋อเซฟเซฟเนี่ยนานเนี่ยตุยูขมยาขมยาเนี่ยเปียวเปียวสุดๆเล่าแบบเนี้ยดูเล่นตัวอะไรเป้แกช่วยเปียวรอตุยูกับบิวดี้บิวเจ้าเนี่ยจีเด้ตุยูเย่ปงเซนเจ้าแกช่วยขมยาเจ้าใส่ดังเปียวเวลาตลอดเว้ยเฮ้ลูดาเดี๋ยวงาตุรอลิมิเซียชิลูดานี่เนี่ยเล่นเอาลิมิเซียชิเนี่ย
ตัวยูก็ที่เปียกเปียกเนี่ยตัวโตจีจีเปียวหลายแกงชวยเจ้าใช่ยี่เปียกเนี่ยไอ้เราก็แกงชวยก็ปูปูเปียกมาตรงลงหลายสีเปียกมาโฮโฮไม่เป็นส่วนเลยไม่เปียกไม่บาดเจ็บเจ้าเจ้าพอดีเปียกก็จะไปเจ้าเดียวเทนเจ้าแค่มาสโลว์อ่ะอเมริกาตัวเราเลี้ยงสีบาดเลยกว่าในเจ้ามีบาดเนาะดีไหมลูกท้ายเองงั้นไม่เจอหน้ากันนี่เราชอบมาอ่ะคุณตัวเราเลี้ยวไปอ่ะมาเปียกก็จะเอาไปเจ้าลูกเต็มหรือเปล่าเนี่ยมาละที่จะเจ้าเปียกเนาะ
hot dia bia. Da dari ko khmya blu ti ya le. Ho ho khmya ka mie le a waisa lu lu myo la. Kan shu ye a mie cha tu yu ka tu ya le na phat ko na chin de lo kha pya yin ne. Amle le le ni pyo ma be nga tu ro le ngaye ji ya raw me. Nga tu ro le ga bet ne lo mie le a waisa ya ma le. Di me. A te cha mat tha. Nga tu ro so ra ka nat ta. Tu ro nat ta. Nat ta tu ro mat tha no. Dia nat ta tu ro. Hot de. Di ma. Nga tu ro nat ta le ga ni ro shwa ko cha yaung ni de tabawa tia ye a myu di ma. Kan yin ni de ma kaung so wa kaung ko nei nei pe bo yauk la ga da. Tu yu pyo de saka ko kan shwe ti ti pa pa na mle. Di twe cha mlo. Tabawa tia ye a myu di so ra ba ji le bya. E. Ni ti yaung nei nei ro shin pya me. Di lo kwa. Do loka ma shi de a ya ya dai ya. Ta ma the thu ge la de a ya myu so yin a myu di lo kho de. A ku aung pe de be ma phit ti khe de a myu di cha mlo. Di ma kaung so wa ka phit paw la ya da be. ဘာကောင်းဖြစ်လာလဲဆိုတော့ကိုရောငါသူတော်လေးလဲတိတိကျကျမသိအောင်အုံးပင်ဟုတ်လားဟာဒါဆိုရင်တော့ကျုပ်ကျုပ်ဆက်ဆက်မိပြီဗျကျုပ်တို့ရွာကပထမသေးသွားတဲ့အောင်စိတ်ကအုံးပင်ပေါ်ကနေထူးထူးဆက်ဆက်ပဲပြုတ်ကြပြီးသေးရအဲ့ဒီနောက်မှာတော့ညပိုင်းရွာတွေကိုမဲမဲအကောင်ကြီးတွေဝင်လာပြီးတော့အခုတည်တဲ့ဆန်ရွှေမောင်လေးကတည်ရောသူတည်တော့လေတကူလုံးမှသွေးမရှိတော့ဒါကြောင့်မလို့ကျုပ်တို့တရွာလုံးလက်နေမိရပါဘောအေးဒါဆိုရင်တော့ဘာကောင်းလဲဆိုတာငါသူတော်လေးတိလိုက်ပြီဟာဟုတ်လားဘာကောင်းလဲဘလူး तू ဟာသွေးဆုပ်ဘလူးပဲဟာကဲရွှေကလက်ဖြတ်သွားတယ်သူတော်ကတော့ပြောပြရနဲ့တုတ်တန်တဝိုက်ကိုဖြူးကြကြောင်းနဲ့ကြီးကြကြောင်းကြည့်ပြီးအောင်မှရှောက်ကြည့်နေကနေခီးဒါပေမဲ့နေမပူပါနဲ့သူ့ကိုငါနှိမ်နှင်းနိုင်ပါတယ်ဗျာတိကယ်လားဒါဖြင့်ကျုပ်အဲ့ဒီအုံးပေကိုအခုလိုက်ပို့ပေးမယ်လေကဲရွှေကဝမ်းသာအားရနဲ့ဆူလိုက်တယ်ဒါပေမဲ့အယူသူတော်ကခေါင်းကိုခိုင်းရင်လိုက်ပြီးတော့သူစီဝါငါတို့သွားလို့လို့မရလူစီဘလူစီဆိုတာရှိတယ်ကိုဘက်ကသူစီကိုသွားကြော်ရင်မကောင်းဒါကြောင့်မလို့သူဘက်ကကိုစီကိုလာကြော်တာကိုစောက်ရမယ်ဗျာအဲ့လိုလားကြောက်မသိလို့ပါဗျာဟုတ်တယ်အဲ့လိုပဲဒါပေမဲ့စိတ်မပူပါနဲ့ဒီညသူဟာအစာကျူးတဲ့ဘလူးပီပီဂျွာလေးကိုထက်လာလိုက်မယ်ဒါကြောင့်မလို့ဒီညကိုပဲသူ့ကိုငါသူတော်လေးစောက်ဖန်ပြောင်းမှနှိမ်နှင်းပေးပါမယ်တခုတော့ရှိတယ်သူဟာငါနဲ့တွေ့တဲ့အခါမှာအခက်မသိရင်ရှောင်ပြေးပြောင်းမှအမိအတွဲကိုရှာနိုင်တယ်လေ။ဒါကြောင့်မို့နေရနေမဝင်ခင်မှာရွာလူတွေကိုတယောက်မှရွာပြင်မထွက်ဖို့အိမ်ထဲမှာပဲနေကြဖို့မှာပြီ။ညကတဖြည်းဖြည်းနဲ့နဲ့လာခဲ့တယ်။မိုးနေရွာထဲမှာတော့ညနေဆောင်ကလေးကအိမ်ထဲဝင်တကားပိတ်ကြပြီးနေနေကြတော့မလို့လူတန်သူတန်တွေတော့တိတ်ဆိတ်နေတာပါ။အဲ့ဒီချိန်မှာသူတို့တယောက်ကတော့ရွာအပြင်အဝင်လမ်းနှစ်ဘေးမှာတစ်ပင်တစ်ပင်ချက်မှာတက်အိတ်နေခဲ့တာပါ။အဲ့ဒီမှာတော့ရွာပြင်ကခွေးဦးတန်တွေနဲ့လွင့်ပြန်လာတယ်။မကြပါဘူး။လေအလင်းလိုရိတ်ခနဲ့ရိတ်ခနဲ့တန်လွင့်လွင့်နဲ့လာနေတဲ့မဲမဲလုံးလုံးကြီးအရာတခု။ဩသူလာနေပြီ။သူတော်ကရေရွပြီးတစ်ပင်ချက်ကနေထထိုင်လိုက်တယ်။အရေးမဲကြီးကသူရှိတဲ့နေရာတစ်ပင်အောင်စီကိုခဏအတွင်းမှာပဲရောက်လာခဲ့တယ်။ဟေးမကောင်းစိုးရကောင်ရက်လိုက်စမ်း။ငါသူတော်လေးအမိတ်။အရေးကြီးတစ်ပင်ကိုဖြတ်ကျော်သွားတဲ့အခါမှာသူတော်ကတစ်ပင်ထက်စီကနေခုံစင်းနဲ့ပြောလိုက်တယ်။ဟမ်သူတို့ရဲ့အတန်ကြောင့်အရေးကြီးကလှည့်ကြည့်လိုက်တယ်။အကောင်ကြီးရဲ့တံတန်ကအမွေးမြင်တွေထူထဲလွန်လာပြီးတော့မှမျက်လုံးကြီးတွေကနေရဲတောက်ပနေရ။အစွင်ငေါ့ငေါ့ကြီးတွေပြူးထွက်နေတဲ့ပါဇက်ပြပြဲကြီးစီကနေ။တရေတွေကလည်းတင်းမြဲမြိုင်နဲ့ကြာနေပြန်တယ်။သူတို့ကိုမြင်တော့အကောင်ကြီးကမန်ဖီပြီးအစာအနေနဲ့ဖမ်းဖို့အတွက်ပြေးလာတယ်။သူတို့အနာရောက်ဖို့ခြေသုံးလမ်းစာလောက်အလိုမှာပြေးဝင်လာတဲ့အကောင်ကြီးတောက်ပြန်လန်းကျသွားတယ်။သူတို့ကတော့လက်အုပ်ချီနှိမ့်သက်ပြီးတော့မှမန္တာတပုတ်ကိုတီးတိုးရွှတ်လိုက်တယ်။
တို့ရဲ့ခန္ဓာမှာလဲရွှေရအငွေ့အသက်တချို့လွှမ်းမိုးနေရင်ဟမ်အကောင်ကြီးအချင်းတွေကိုကြည့်ပြောမှမဟန်မှန်းသိလို့အနောက်ကိုပြန်လှည့်ပြေးတယ်။ဒါပေမဲ့သူတို့ရဲ့ခန္ဓာကလက်အလင်းလိုရိတ်ကနေရွေ့သွားပြောမှအကောင်ကြီးရဲ့အရှိမပိတ်ရက်လိုက်တယ်။အစာရမဲ့အတွက်သူတို့ဘာကိုဒုက္ခပီးရင်နဲ့မှအပြစ်ရှိတယ်ဘလူးကောင်။နေအပြစ်ကိုခုချက်ချင်းခံယူပါ။သူတို့ကပြောပြရတဲ့ပါဇက်ကနေအလဝကဘလူးမင်းမန္တာကိုယူလိုက်တယ်။အဲ့ဒီမှာတစ်ဖက်ကအကောင်ကြီးတီအီအီအော်ပြီးတော့မှတဖြည်းဖြည်းနဲ့ဒူးထောက်ချလာတယ်။ကြောက်ကြောက်ကြောက်ပါပြီ။အော်ရှဇက်တန်လွန်လာတဲ့အတန်ကကြောင်လန်တလုံးမှုတွေဖုံးလွှမ်းနေတာသိတာလာတယ်။အကောင်ကြီးနားကိုသူတော်ကတ်သွားတယ်ပြီးတော့အပြစ်တွေခံယူဖို့နှစ်ကောင်ကသူတော်ဖမ်းလိုက်ပြီ။သူတော်ကပြောဆိုရင်းနဲ့မန္တာတပုတ်ကိုချက်မှန်လို့ညွတ်လိုက်တယ်။မန္တာရွတ်တန်စတင်တာနဲ့ကြီးမားလုံးနဲ့ဘလူးကောင်ကြီးကတဖြည်းဖြည်းနဲ့တင်းငင်သွားတယ်။နောက်ဆုံးအုတ်ရှိသီးအရွယ်ပမာဏလောက်ပဲကျန်တဲ့အချိန်မှာတော့သူတော်ကသူ့ရဲ့အဝတ်အိတ်အစုတ်ကြီးထဲကိုဖမ်းယူထည့်သွားလိုက်ပါတော့တယ်။အဲ့ဒီအုံးသီးကိုခွဲကြည့်ရမယ်မဟုတ်လား။မနေ့စစောအချိန်မှာသူတော်တယောက်ရွာတဲကကန်ရွှေအိမ်စီဝင်သွားပြောမှအုံးသီး၆တလုံးကိုပေးထားတယ်။ကန်ရွှေကတော့အံ့ဩဗန်းနဲ့သူတော်ပေးလာတဲ့အုံးသီးကိုကြည့်နေရ။ရွာသားတချို့ကလည်းကန်ရွှေအိမ်နားမှာစုဝေးလို့သူတို့ကမနေ့ကတည်းကကန်ရွှေပြောလို့သူတို့အကြောင်းကိုသိနေတယ်။အုံးသီးက၆တက်တောက်နဲ့ရွှေမျိုးမျိုးကြီးခွဲကြည့်လိုက်ပါသူတော်ကချက်မဲ့ပြီးတိုက်တွန်းလိုက်တယ်အဲ့ဒါနဲ့ပဲကန်ရွှေကဓာယူလို့အုံသီးကိုခွဲလိုက်တယ်ဟာကွယ်လူလူအချိန်မှာအုံသီးစီကအမဲရအောင်ခိုးငွေ့တွေထွက်လာတယ်ကန်ရွှေကလက်ပြောင်းမှအနောက်ဆုတ်လိုက်တဲ့အတွက်ရင်ချိနေတဲ့သူတွေအားလုံးလဲနေရာတွေချဲသွားကြတာပေါ့မကြောက်နဲ့ဘာမှမဖြစ်ဘူးဆက်ခွဲသူတော်ကပြောတော့ကန်ရွှေကစိတ်ကိုတင်းပြောင်းမှဆက်ခွဲလိုက်တယ်ဟာအားလုံးကအာမေဒိတ်တန်တွေနဲ့ကွဲသွားတဲ့အုံသီးနှစ်ချမ်းအလဲမှာတော့တကြီးသွေးအမမဟုတ်ရင်အဆို့ကဘလူးတကောင်လိုပုံတရံဖြစ်နေပြောင်းမှအရာကမဲနေနေတာအုံသီးမှဖြစ်နေတဲ့အမြူတီကတိတ်ကိုရှာတာအုံပင်တထောင်မှတပင်ဖြစ်ခင်းတယ်ဖြစ်လာတဲ့ခါမှလည်းအခုလိုမျိုးအဆိုးဘက်ကိုရောက်တဲ့အမြူတီတွေကတိတ်ရှာတာကြည့်ရပါလိတလောက်ဆိုရင်နေတို့ကလည်းတည်တင်တလောက်တည်ပါပြီအမြူတီအယုတ်ကတော့မတူတော်တွေလက်ထဲမရောက်ရင်မကောင်းတာတွေစီးရင်နိုင်တာမလို့ငါတူတော်လေးတင်းလိုက်မယ်သူတော်ကပြောပြရနဲ့အုံသီးထဲကအရုပ်ဝလေးကိုယူပြီးတင်းစီလိုက်တယ်။အရုပ်ကိုတင်းစီပြရနဲ့ပဲသူတော်ကပုံမှန်အခြေအနေစိတ်မူမဲ့တယ်လို့ပြန်ဖြစ်သွားခဲ့ပြောမှဟဲ့လူအားလုံးနှုတ်ဆက်တယ်နော်။ငါသူတော်နဲ့တားလေးနဲ့ပြူသွားတော့မယ်။သူတော်ကပြောပြောဆိုဆိုနဲ့လက်ထွက်သွားပါတယ်။သူတော်ခဏနေပါဦး။သူတော်တုတ်တန်မှပြောခဲ့ဘူးတယ်လို့ဂျွာသားတွေကတန်တန်တလမ်းခေါ်ကြပြီမဲ့သူတော်ကတော့လုံးဝလက်မကြည့်ခဲ့ပါဒါပဲမေဘုန်းနေရွာမှာကြုံခဲ့ရတဲ့အုံမလူကျန်ကတော့လွတ်ကင်းခဲ့ပြီဆိုတော့သိချခဲ့ပါပြီရှင်။ဇလန်းလေးကတော့ဒီလောက်လေးပါပဲရှင်။ဆုံးထိနားထောင်ပေးတွေ့ကြည့်စုအများကြီးတင်ပါတယ်။ဒီဇလန်းလေးကိုတော့နောက်ရုပ်စစ်တဲ့ရဲ့လက်ရပဲဖြစ်ပါတယ်။ခုတင်ပြပေးသွားတဲ့ဇလန်းလေးကိုကြိုက်နေတဲ့ရင်ကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ N25 မြန်မာ Audiobook Channel လေးကို Like နဲ့ Subscribe လေးနဲ့ဘေးနားက Notify Bell လေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။အားလုံးဘိုင်ဘိုင်။အားလုံးပဲမင်္ဂလာပါ N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေ။အခုကြည့်ရှုသူပရိသတ်တွေကိုစာရေးသူရှင်မင်းကပ်ဘလူးရေးသားထားတဲ့ဖယားပြက်မဘလူးယုံဆိုတဲ့ပရလောကဇလန်အကြောင်းပြောပြပေးပါပါ။ဒီကြောင်းရလေးမပြောပြခင်မှာကြည့်ရှုသူပရိသတ်တွေကအရင်ဆုံးကျမတို့ရဲ့ N25 မြန်မာ Audiobook Channel လေးကို Like နဲ့ Subscribe လေးနဲ့ဘေးနားခလောက်လေးကိုနှိပ်သွားပေးကြဖို့မြစ်ကြခင်ပါရစေ။ကေပရိသတ်ကြီးခုပဲစီစဉ်လို့စတင်လိုက်ပြီနော်။ဖယားပြက်မဘလူးယုံမြမတီအနက်ပြမှာရှိတဲ့တောရတွေကတော့ဒလိထုံတဲ့တစ်ခုရှိပါတယ်။အဲဒီဒလိကမနေ့ကင်းစစောအချိန်မှာတန်ဃာတော်တွေကိုစွန့်လောက်လူကြတာပဲဖြစ်ပါတယ်။ရွာဦးဖုန်ကြီးကျောင်းစီကနေတုံမောင်းခောက်တန်းထွက်ပေါ်လာတာနဲ့အိမ်ဟာကနေလူလဲချပြောမှစွန့်ချက်ဖို့အတွက်ပြင်ဆင်ကြတာမနေ့တိုင်းလူလူပါပဲ။အဲလိုလူကြတန်းကြတာကမြမရူရဲ့တရားတရားပဲဖြစ်ပါတယ်။အခုလဲကြီးကြီးရွာလေးမှာရှိတဲ့အိမ်တိုင်းလူလူပဲစွန့်ချက်ဖို့အတွက်ပြင်းစင်နေကြတဲ့အတန်တွေထွက်ပေါ်နေပါတယ်။အဲ့ဒီထင်ရမှာဟဲ့ဖိုးကျော်အဲ့ရမထသေးဘူးလား။အမေတော်စွန့်ချက်ပြီးပေါ့ကွယ်။ထတော့ငါသားခဏနေဦးကြီးနဲ့လေတဲသွားရအောင်ပါလေ။တူအီးကြီးကသားဖြစ်သူဖိုးကျော်ကိုလာရောက်နှိုးလိုက်တာပါ။ဖိုးကျော်ကမိခင်ဖြစ်သူအတန်ကြောင့်လို့ချက်ချင်းဆိုသူလိုပဲအဲ့ရကနေလူလဲထပြော။ထပါပြီအမေရဲ့။ညကသားအိတ်တာနောက်ကျသွားလို့ပါ။အေးအေးအေးနိုးရင်လည်းပြီးတာပါပဲ။အမေထမင်းကြော်ထားရဲ့နော်။အဲ့ဒါအခုရွာလေပိုင်းကမိထူးစီအကြော်လေးသွားဝင်လိုက်အောင်ပဲ။ကြားလား။ဟုတ်ဟုတ်ဟုတ်မေ။ဖိုးကျော်မိခင်ရဲ့စကားကိုခေါင်းညိတ်ပြီးဖြေလိုက်ပါတယ်။မိခင်ထွက်သွားတာနဲ့
အိမ်ဝိုင်းနဲ့ဆင်းပြောင်းမှရေအပြစ်ခတ်ချတဲ့စစ်အုပ်တရားရေကိုခတ်ယူပြောင်းမှမျက်နှာတက်လိုက်တယ်။ဘိုးကျော်မျက်နှာတက်ပြီးမှအိတ်ချင်စိတ်ပြေးသွားတာပါ။မိခင်ဖြစ်သူနိုးလို့ပေါ့။ညကနှောက်ကြမှအိတ်ပျော်သွားတော့လာမနိုးခင်ရင်သူတတော်နဲ့ကိုမနိုးနိုင်။ညကနှောက်ကြမှအိတ်ရတဲ့အကြောင်းကတော့အတန်တစ်ခုခုကိုနှားထဲမှာကြားနေရတာဖြစ်တယ်။အဲ့ဒီအတန်ကယောက်ျားသားကြောက်ရဲ့အတန်ပဲ။အတန်ရှင်ကသူ့နာမည်ကိုတွင်တွင်ခေါ်နေခဲ့ပြောင်းမှအရာဝတ္ထုတွေကိုတူးယူခိုင်းနေတာပါ။ကြားရတာကသူ့တောက်ထဲကြားရတာဖြစ်ပြော့။ကြားရတာလည်းနှားရဲ့အနီးနားမှာကပ်ပြောင်းမှပြောနေတယ်လို့ဖြစ်နေတာပါ။ဟင်း။ငါတော့ခက်ပါပြီတော့ကွာ။ဖိုးကျော်ကတွေးနဲ့တက်ပြေးတက်တက်ချလိုက်ခြင်း။ဟဲ့နွား။ဩငှက်နေနော်။အစာကျွေးတာကကောင်းမစားအချင်းချင်းရက်ဖြစ်နေရတယ်လို့ကွာအနည်းမှရှိတဲ့နွားသိကုတ်မှာနွားစာကျွေးနေတဲ့ဘာကြီးဖြစ်သူကိုလှမ်းကြည့်လိုက်ပြီးဘာကြီးရဲ့ငနီးရစွာတဲ့ဗျသူ့အစာဆိုအလူခံတာမဟုတ်ဘူးအဲ့နှကောက်ခွဲကျွေးနေကြအဗျကျောက်ကနွားနှကောက်ကိုစိတ်ပြက်နေတဲ့ဘာကြီးကအေးမင်းနွားတွေအကြောင်းမင်းမဲသိလားကွာဖိုးကျော်ရနွားစာကျွေးပြီးရင်တော့ထမင်းချင်းစားရအောင်ဘာကြီးခဏနေဆိုအမေပြန်လာတော့မှာဗျ။အေးအေးအေးလာခဲ့မယ်ကွ။ဘာကြီးဖြစ်သူကမိခင်ရဲ့အကိုကြီးပဲဖြစ်ပါတယ်။ဖိုးကျော်အဖေကဖိုးကျော်ငါးနှစ်သားမှာပဲဆုံးပါသွားခဲ့တာပါ။ကြံရင်ခဲ့တဲ့ဖိုးကျော်တို့သားမိကိုဘာကြီးဖြစ်သူကအိမ်တော်မပြုတ်ပဲအခုချိန်ထိစောင့်ရှောက်နေတာဖြစ်ပါတယ်။တွင်းနေရင်လည်းဖိုးကျော်အမေတို့အေးရင်အကျော်ထုပ်ကိုလက်ကနေဆွဲပြီးဝိုင်းနေကိုဝင်လာပါတယ်။ရရောက်ချင်းမှာပဲအိမ်ရှိကိုပြစ်မှာထိုင်နေတဲ့ဖိုးကျော်ကိုသာဘာကြီးကဘေးရောက်နေရတော့မနေ့စာစားရအောင်ခေါ်ထားလိုက်ဦးလေခေါ်ထားပြီးပြီပေါ့မိရဲ့ဘာကြီးလာပါလိမ့်မယ်ဖိုးကျကပြောနေရင်းနဲ့ကုပစ္စည်းကိုဘာကြီးဖြစ်သူရောက်လာပါတယ်ကဲစားကြမယ်ဟဲ့ပြီးရင်ငတ်တူနဲ့လေတော်ဆင်းရအောင်မယ်စနွေးဖြစ်ကြော်ထားတဲ့ထမင်းကြော်ကိုဘူးသီးကြော်စူပုတ်ကြော်တွေနဲ့စားရင်ရင်းနှွေးလေးမှော့ပြောင်းမှစားနေရတာလေသူ့အတွက်တကယ့်ကိုအယတာရှိလာပါတယ်စားတော့ပြီးချိန်မှာတော့ပေါက်ပြားနဲ့လက်ထင်းနဲ့ဘာကြီးနဲ့အတူလေတော့ကိုထွက်ခဲ့ကြတယ်။လေတော့ကိုထွက်လာရင်လည်းမလန်းမကန်းမှမြင်နေရတဲ့ရှေ့ကလေးကရှိတဲ့ဖျားပြက်ကိုငီးနေ။ဘာကြီးဖျားပြက်မှာရွှေငွေတွေရှိလားဟင်။နေပူမှာစိုးတဲ့အတွက်ခက်တွတ်တွတ်သွားနေတဲ့ဘာကြီးကဟာရှိချင်လဲရှိမှာပေါ့။မင်းကဘာလုပ်လို့လဲ။မဟုတ်ပါဘူးဘာကြီးကကြောက်သိချင်လို့ပါ။အေးသိချင်တာအကြောင်းမဟုတ်ဖျားပြက်စီဆိုတာစိတ်နဲ့တောင်မပြက်မှာကောင်းဘူးကွ။ဘာကြီးရဲ့စကားကကောင်းတဲ့ကိုရောက်လာခဲ့ပြီးသူငေးကြည့်နေမိတာဖျားပြက်နဲ့မလန်းမကန်းမှရှိတဲ့ဘလူးရော့အကျိုးပြက်ပဲဖြစ်ပါတယ်။အရေရော့ဟောင်းကြီးကအပင်ရိပ်တစ်ခုအောက်မှာထုလုပ်ထားပြော့နေကလာအတော်ကြာလာတော့ဖျားပြက်နဲ့အတူသူကလည်းပြက်စည်းလာပုံရတယ်။အရေရော့ကြီးရှိတဲ့တစ်ပင်အောက်မှာလေတော့လာတိုင်းသူအမောဖြေထိုင်တတ်တယ်။အနည်းတစ်ဝိုက်မှလည်းအရေကောင်တဲ့တစ်ပင်တွေကအဲ့ဒီဘလူးရော့ကြီးရှိတဲ့တစ်ပင်တွေလာတော့ရှိပေမဲ့လေသူအမြဲလာရောက်တက်တယ်ဒါပေမဲ့မင်းညကအတန်ရှင်ကသူ့ကိုဖျားပြက်ကရွှေတွေကိုတူးယူခိုင်းတဲ့အတွက်ကြောင့်မလို့သူ့မှာဇဝီဇဝါဖြစ်နေတာပေါ့တွေးရင်ငေးရင်နဲ့လေတော်ကိုရောက်လာပါတယ်ပေါပြားနဲ့မြေသားကပေါင်းတွေကိုစတင်ပြီးပေါက်ပါတယ်အချင်းကတော့ဘာလူလူနဲ့ပဲနေလေကိုရောက်လာခဲ့တယ်သူတို့အလောက်ကလည်းပြီးစားပြုတ်လာပါပြီကဲငါတူမင်းပြန်နေကွာဘာကြီးဓာပြီးရင်လိုက်ခဲ့မယ်ဘာကြီးကသူ့ကိုအရင်ပြန်ခိုင်းလိုက်ပါတယ်ဘာကြီးရလဲကွာအတူတူလာတာအတူတူပြန်မပေါ့ဒီမှာလဲပြီးတော့မယ်လေကွာမင်းနွားနှကောင်ကိုအစာကျွေးဖို့ပြန်ခိုင်းလိုက်တာဟိတော်နေကြမင်းအမေကျွေးလို့အဲ့နှကောင်ရင်ဖြစ်နေအခက်တာကွာအဲ့ဒါဆိုလဲကြောက်ပြန်ပါမယ်အေးအေးအေးပြန်ပြန်ပြန်ဘာကြီးဖြစ်သူကိုနှုတ်ဆက်ပြီးပေါ့ပြချံပြောင်းမှပြန်လာခဲ့တယ်ပြန်လာရင်းနဲ့ဖျားပြက်နာကိုရှောက်လာတယ်ဟမ်ခဏတော့ထိုင်လိုက်အောင်မယ်ကွာတစ်ပင်းရဲ့အောက်ကိုပေါ့ပြောင်းနေပြီးမှချပြောင်းမှဝင်ထိုင်လိုက်တယ်ထိုင်နေနဲ့မလန်းမကန်းမှရှိတဲ့ကျိုးပြက်နေတဲ့ဘလူးရုပ်ကြီးကိုကြည့်ပြောင်းမှအေးဘာလို့ဒီဖះအထက်ကပစ္စည်းတွေကိုတူးယူခိုင်းတာလဲမသိဘူးကွာဘလူးရုပ်ကြီးကထွစ်စစ်ထားတဲ့လက်ရပုံပန်းတတန်ပစ္စည်းနေပြီးဖြစ်တဲ့အတွက်ရင်ညိတွင်အပင်ငယ်တွေနဲ့ဖောအောင်နေတော့ဘလူးရုပ်ဆိုတာအနာကက်ကြီးမှပဲသိနိုင်တာလေခဏလောက်အမောဖြစ်ပြီးတော့နဲ့ဖိုးကျော်ပေါ့ပြားကိုခြံပြောင်းမှအိတ်ကိုပြန်လာခက်လိုက်တယ်ဖိုးကျော်တောင်ညစင်ညစင်အိတ်မပြောခဲ့အိမ်မဲကျန်လိုက်တိုင်းနားထဲကိုအတန်ကဝင်ဝင်လာတယ်။ဖျားပြက်ကရွှေတူတူဖျားပြက်ကရွှေတူတူအိမ်မရတဲ့ညတွေများလာတော့ဖို့ကျော်ကငုံငုံငိုင်ငိုင်ဖြစ်လာတာပေါ့ဒါကိုတတိချမိရဲ့ဘာကြီးကငါတူမင်းဘာဖြစ်နေရလဲမင်းကြည့်ရတယ်ကွာတမိုင်မိုင်တွေ့တွေ့နဲ့ဖို့ကျော်
ตัวจีบยามาไม่ได้เลยบ้าจีพี่ตัวก็เจ้าบ้ามามาพี่บ้าบ้าจีอ่ะบ้าจีใส่เทนี่รู้บ้าบ้าจีอ่ะพ่อจะพี่ก็ไม่เจอเนาะเฮาลุล่ะกว่าไม่เจอหรอกงาเราตัวก็พี่นี่เลยเทนี่เอ๋เลยไม่มาพี่เจอเทนี่เลยช้ามาหรอถ้าไม่แม่ตัวก็จงเนี่ยน้องพี่กว่าจูเรียกมีตาสูรีเบ้เจ้าเทโรตีดอมนี่เนี่ยเฮาไปละเฮาแก่บ้าบ้าจีเจ้าเจ้าทุยพี่บ้าไหมเอ๋เอ๋เอ๋ ไปพี่ตัวก็พ่อเจ้าอันนี้นะทักขวาตัวว่าเลยพ่อเจ้าขมยามารอไปจีพี่ตัวก็งี้จีเนี่ยไปจีเจ้าพาลูกมาเลยเอ๊ะแต่ก็เป็นอันนี้เป็นลูกจ้าอะไรเปล่าพ่อเจ้าแต่ก็ไปจีพี่ตัวมาจ้าอย่างเปล่าพ่อเจ้าก็เลยจะกูจ้าอย่างไม่เปล่าเลยจ้าวะเดี๋ยวเนี่ยใจใครนี่ว่าเลยป้าวันเจนจะกูหลอกมาอย่างจ้าเนี่ยอันนี้ป้าวันเจนเนี่ยมาอย่างชินีตัวก็พ่อเจ้าวะพ่อเจ้าตัวอย่างชินีเรนี่ก็งี้จีเนี่ยเนี่ย งะงะเป็นยังไงเนี่ยเลยพ่อเจ้าก็ไอ้เรื่องนี้กูตู้เป็นรูปเป็นปองยังเนี่ยเลยสระกูไม่ตีหรอกเทเลมีราปอบีบีว่าไงจีเนี่ยเรื่องเอาที่กูกูกูมีอะไรอะไรไอ้เรื่องเลี้ยงเอาการไล่เรื่องเลี้ยงเล่มเข้าบุตัวชายเรื่องเล่มเข้าเกี่ยวไอ้เรื่องเลี้ยงนี่ลาลาดูเดียวเสียนี่เป็นนี่ราบะไอ้ลูกอะพ่อเจ้าเนี่ยเนี่ยเช่นใส่มาเยี่ยนนี่ราบะขณะกูจะเจ้า ปลาจีเอ๋เลยลูกอะตอนเราสองเนี่ยพี่พี่ออกมาประสบดูดูวัววีอ่ะป้อนี่ชีดาพิวเอ็งยี่กูวุ้นเส้นท้าวะเลยขมย่าไปดูเลยพ่อเจ้าก็ไม่ไล่เจพ่อเจ้าไม่กูเอ๋ลูกอะงั้นเนี่ยดีปะสก้ากูจุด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 เปลี่ยนเสียไล่เจเอ๋ลูกมาทุ่งเส้นเอ็ดเช็ดกูกูพ่อเจ้าก็จุ่ยไล่เจเอ๋ลูกเช็คการ์โรเอ๋ลูกมีอะไรลงนั่นลูกอะนี่จีจีพี่นี่ละวะเจ้าดีเนี่ยกูเป็นลูกยาวเนี่ยเลยน่าเปล่ามา ขมย้ายแต่กูเจ้าเย็นนี่นี่เลยพ่อเจ้าก็เจ้าอยู่นี่เลยจ้ากันนี่เย็นสุดไปไม่ไล่ไปเลยฮ่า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 พ่อเจ้าเอ็มมี่ก็ไม่เชื่อเป็นเอสเอ็มเอฟเจชิโมนี่ว่าเลยขมย้ายขมย้ายอ๋อดูว่าเขาอย่างละงาไม่เอาช่วยดูใครนะไม่พาลูกมาดูอะไรไม่ดูอะไรงาเลยเศร้าเสียมรู้รับบุกว่าฮะเจ้ามาดูไหนมาเจ้าพยายามพิสูจน์ดูอยู่ยาวแล้ว เจ้าก็มาสู้ว่าบ่าวบ่ยาเอ๋แม่มาดูยังแม่งาจังตีเสียไหมฮะเอามาเลยพยาพยาพยาเจ้าเดียวไอ้ลูกเอ๋ภาษากะสวยจีเรทลาร์อ่ะพ่อเจ้าก็พยาเอาจามีไว้จังไม่พอปมตระหนี่เปียงเล่ลาเร่ไอ้ลูกอ่ะดูดาปงสมเข้าเปล่าประสบกวจีวุ้นเส้นทาร์เป็นลูกจีบเส้นนี่ลาบะพ่อเจ้าจีนี่ยากันในตีที่หัวลาปีน่ากลัวเลยปีปีว่ารอเร่พ่อเจ้าปีร้านเนี่ยเป็นลูกอะไรเอ๋ปีไล่ลาไว้ แกเจ้าบ่าวบลูจีจงเอาไล่นี่ลูกแกเจ้าบ่าวจ้าพยาพยาพยาแกเจ้าบ่าวพ่อเจ้าพ่อเจ้างัดดุยท่าบ่าวตายีท่าบ่าวไอ้แม่สมแม่นี่แหละเชนเอ๋กูเอ๋พ่อเจ้าเป็นนี่ป้าจีพี่ตัวแต่เนี่ยมีเก็บพี่ตัวแต่เจ้าติดที่หัวไหล่เฮ้ป้าจีบลูบลูจีอ๋อเจ้าเจ้าน่าหัวไหล่ดาราจ้ะบลูอ๋อ งาดูอีกอ่ะไอ้แม่สมแม่นี่ละบ้ากว่าแม่อะไรเนี่ยจริงๆไอ้เปียวนี่ละกูกว่าเฮ้พ่อเจ้าป้าจีพี่ตุเปียวมาไอ้แม่สุราตีไล่ไปจ้าวิเม่ไอ้แม่ก็อเมริกาตุจงตุแค่รับเชื่อไปถ้าจำรู้ป้าจีพี่ตุกูตุจงตุยอะไรเนี่ยเส้นจ้าเนี่ยอะไรแต่จ้ากูเปียวเปียไล่ตัวป้าจีโอมีเข็มพี่ตุกับป้าเอ๋อจ้ารับบ่เอ๋ไอ้เราจำไม่โอ้ที่กูคุปเชนี่ละเชน่า ถ้าเนี่ยดูเลยตัวเลยพยายามจะสีเมนตัวตีละป้าอยากมีรอเจ้าเลยดูอับเจนเอ็มเนี่ยขนาดรอใหญ่กว่าเลยป้าจีเอ๋เอ๋อะไรป่าเราปอที่มันก็ดูยาดูมาลูซี่ชิดลูบลูมาเลยบลูซี่ชิดเอกว่าไม่แม้แต่บลูกับพยายามจะก้าวเท่านี้เดี๋ยวไอ้บลูกับพยายามจะก้าวเท่าจ้าส่วนเจ้ากูพาลูพยายามจะก้าวช่วยดูใครน่าเลยป้าจีเอ๋ที่จะเส้นจีโน่ ไม่ช่วยดูตัวแค่ลูกเองตัวสองสามลูกเราบุตรลูกนี่มาปอเอ๋นอกจากคุกอ่ะไม่อาตาลูซิโอจะเวลมาไต่ดูยังตัวไม่โอ้สาขึ้นชิโลอาจารย์เนี่ยลูกตาเทนกว่าเดี๋ยวอเมริกาเย่เจ้าพวกกันเลยจ้าอากูดูโอเคเปล่าตอนนี้จะเป็นลูกสามีนี่แค่ตาโตอีบ้างาคุเชจิยาวเจ้าเสียรักกูตัวไม่ไล่ไหมล่ะพ่อเจ้าไม่ไล่แค่ ดีลูกเนี่ยเป็นพ่อเจ้ารู้ด้วยว่าอีช่วยเจ้ากูเช่าลากเกเรช่วยเจ้าเสียรักกูจูเจ้าเช่าทลายดอเสียรักกาเอ๊แต่แค่เรื่องบลูบาลาในบลูใส่กงบี
အယိုင်စိတ်ဝင်နေတဲ့ချင်ပါကွယ်အဲ့တော့ဒီလိုလောက်တကားကြီးရင်ဆရာတော်ဖျားကဖိုးကြော့ကိုလှဲ့မှာပရိတ်ကျူးချီပေးလိုက်ပါတယ်ပြီးတော့ဖိုးကြော့တို့တူဝကြီးရွာဦးเจ้าကနေပြန်လာခဲ့ကြတာပေါ့လမ်းရောက်တော့ဘာကြီးဆရာတော်ဖျားကဘာပြောရလဲဘာကြီးနာနာကပ်ပြောဆရာတော်ကဘလူရောက်အကြောင်းကိုတခြားလူတွေကမပြောနဲ့လို့ပြောတာကွာနောက်ပြောမှအဲ့ဒီဖျားပြက်စီသွားပြီးမနေ့တိုင်းမြစ်တာပြီးအမြဝေရမယ်လို့ပြောတာဆရာတော်ပြောသူလို့ဖြစ်ရင်အကောင်းသားဗျမဟုတ်ရင်ကျုံအဲ့ဘလူကိုအပိုင်ပိုင်အဆဆခွဲပြစ်မှာအေးပါကွာဆရာတော်ပြောတာကအရင်နားထောင်လိုက်ပြီးမှအဲ့ဒီဘလူမညက်ရင်မင်းကြက်တယ်လို့လောက်ကွာဟုတ်ပြီလားဖိုးကြောင့်ဘာကြီးရဲ့စကားကိုခေါင်းညှိလိုက်ပါတယ်အချိန်ကတော့ရက်ကိုလှစာလှကိုနှစ်စာပြောင်းလဲခဲ့တယ်ဖိုးကြောင့်တယောက်ညစဉ်ညတိုင်းဘာအတန်ကုန်းမှမကြတော့အဲ့လိုမကြတော့မှဖိုးကြောင့်ကစိတ်အီးသွားတော့ပေါ့ဒါပေမဲ့ဘလူရောက်ရှိတဲ့ဖျားပြက်စီကိုသူမသွားတော့အဲ့ဒီဖျားပွက်တွေတော့မနေ့တိုင်းပရိတ်ရအမြအကျန်ပေးဝင်နေတဲ့ဆရာတော်ဖျားကိုကြွားသူရသားတွေတွေ့မြင်နေကြဆဲဖြစ်ပါတယ်ဇလန်းလျတော့တက်လောက်လေးပါပဲဆုံးထိနားထောင်ပေးတဲ့ကျေးဇူးများကျင်ပါတယ်အခုပြောပြပေးသွားတဲ့ဇလန်းလေးကိုချန်နေတဲ့ရင်ကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ N25 မြန်မာ Audible Channel လေးကို Like နဲ့ Subscribe လေးနဲ့ဘေးနားခေါင်းလောင်းလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်နောက်ထပ်ဇလန်းကောင်းတွေကိုတင်ဆက်ပေးဦးမှာမို့ကျမတို့ရဲ့ N25 မြန်မာ audiobook channel လေးကိုလာရောက်ကြည့်ရှုအားပေးကြပါဦးနော်အားလုံးပါပိုင်အားလုံးပဲမင်္ဂလာပါရှင် N25 မြန်မာ audiobook channel မှာကြိုဆိုပါရစေကြည့်ရှုသူပရိသတ်တွေကိုခုပြပြပေးချင်တာတော့စာရေးသူရင်းမင်းကပ်ဘလူးရေးသားချတဲ့ဘလူးမဆခံရသူဆိုတဲ့ blog ဆက်လက်ကြောင်းပြပြပေးမှာဖြစ်ပါတယ်အကြောင်းအရာလေးမပြပြခင်မှာကြည့်ရှုသူပရိသတ်တွေကအရင်ဆုံးကျမတို့ရဲ့ N25 မြန်မာ audiobook channel လေးကိုLike နဲ့ Subscribe လေးနဲ့ဘေးနားခေါင်းလောင်းလေးကိုနှိပ်သွားပေးကြဖို့မြစ်တာခံပါတယ်။ကဲပရိသတ်ကြီးအခုပဲစီစဉ်လို့စတင်လိုက်တော့မယ်နော်။ဘလူးမဆခံရသူဟဲ့ငတဲ့နေလဲတည်နေတာပဲနေပင်ထိုးနေပြီလေအကောင်ရဲ့နေထွက်နေတာတော့ကြာနေပြီဖြစ်ပေမဲ့ငတဲ့တယောက်ကတော့အဲ့လိုကောင်းနေသေးပဲဒါကိုကြည့်မြတော့တဲ့အမဖြစ်သူခင်မိမောင်ဖြစ်သူကိုအော်ဟစ်နိုးလိုက်ပါတယ်။အမဖြစ်သူရဲ့အော်ဟစ်တန်းကြောင့်ငတဲ့အိတ်ချင်မှုသူနဲ့ရောက်ရန်ထထိုင်ပြီးမျက်လုံးကိုလည်းနဲ့ပုတ်ရင်နဲ့ထမှာပေါ်မှရေကျုံညာကအဲ့ရင်ပြက်သွားလို့ပါအောင်မဲအောင်မဲသူများတွေကြာလို့ရှင်နေ့ကိုအထင်ကြီးနေကြအောင်မဲငတင်ရဲ့နေ့မှာအလုပ်ဆိုလို့အရက်တောက်တာပဲရှိတာကိုကြီးကြီးကျယ်ကျယ်အလုပ်များတယ်ဆိုပဲငတင်ရဲ့အကြောင်းကိုသိထားတဲ့အမဖြစ်သူခင်မိကပြောလိုက်တော့ငတင်ကသူ့ခေါင်းကိုတပြင်းပြင်းကုပ်ရင်နဲ့အမကလည်းဗျာကျုံတို့မှာဒီမောင်နှမနှစ်ယောက်ပဲရှိတဲ့ဟာကိုအဲ့လိုကြီးမပြောလိုက်စမ်းပါနဲ့ဟဲ့အဲ့ဒါဆိုငါဘယ်လိုပြောရမလဲနေ့ကိုအကောင်ပြောစီချင်းလက်ကြောတင်းအောင်အလုပ်လုပ်လေဒီမောင်နှမနှစ်ယောက်ပဲရှိတယ်ဆိုရင်ကိုလက်ကိုကိုတိုင်ဝင်လောက်အောင်မှာပေါ့အခုတော့ဖြင့်လက်အငားခေါ်ပြီးခိုင်းနေတာနဲ့ပဲပြီးနေတော့တယ်ငတင်ရင်ငတင်အမဖြစ်သူရဲ့စကားတွေကိုနားမခံသားတော့ပါဘူးခေါင်းကလည်းညာကတောက်ချတဲ့အချိန်ကျန်ရှိနေသေးတဲ့အတွက်အရေးဆိုင်စီသွားဖို့ပဲစဉ်းစားလိုက်ပါတယ်ဒါပေမဲ့အမဖြစ်သူစီကနေပတ်စံရမှာပဲသူသွားမဲ့အရက်ဆိုင်ကအရက်တောက်ရမှာလေဒါကြောင့်အမဖြစ်သူစီကနေပတ်စံရဖို့စဉ်းစားနေပါတယ်အမကျုံတို့မှာဒီမောင်နှမနှစ်ယောက်ပဲရှိတာအဲ့တော့အခုကျုံလေတော်သွားမယ်ပြီးရင်လေတော်ကပေါင်းနေရှင်ပြီးထုံပေးမယ်ဗျာမောင်ဖြစ်သူငတင်းရဲ့စကားကိုခင်မိမယုံရင်နေပြောတိုင်းငားယုံရမှာလားငတင်းရဲ့လေတော်သွားမယ်ဆိုပြောမှအရက်တောက်နေမှာမလားခင်မီပြောလိုက်တော့ငတင်းကစိတ်ချပါမရေကျုပ်သွားပါမယ်။သွားရင်ရပြီမလားအမကလည်းအေးအဲ့ဒါဆိုခုသွားလေ။ငတင်းပြီးစလွယ်ပြောလိုက်တဲ့စကားကအခုလက်တော့ကိုသွားရတော့မှဖြစ်ပါတယ်။ကဲကဲကဲသွားပြီပြောသွားပြီသွားပြီ။ပုတ်ဆိုးကိုပြင်မဝတ်ပဲလက်နဲ့ဆွဲမှပြောမှအမဖြစ်သူခင်မီအနာကနေထွက်လာခဲ့ပါတယ်။ခင်မီတယောက်ထွက်သွားတဲ့မောင်ဖြစ်သူငတင်းရဲ့နောက်ကျောပြင်ကိုငေးကြည့်နေရင်နဲ့အရင်ဆိုင်သွားလို့တော့အသေးပဲငတင်း။အလူကျင်းဝါလိုက်ပါတယ်ငတင်းကအမဖြစ်သူရဲ့တူတူပြောဆိုနေတဲ့စကားတွေကိုနားမခံတာတဲ့အတွက်နားသက်သာစေဖို့ပြောစရာပြောပြီးထွက်လာခဲ့တာဖြစ်ပါတယ်ဟာနေရလေပူလိုက်တာလွန်ရောဒီအချိန်ပေါင်းရှင်းလို့တော့လူကင်ဖြစ်မှအသေးချာပဲဟေးပထူးကွာကိုမြင့်စင်အရက်ဆိုင်သွားပြောမှအရက်တလုံးလောက်ဝယ်ယူပြီးပါပဲလေတော့သွားတော့မယ်ကွာငတင်းကသူ့ဘာသာသူဆုံးဖြတ်ချက်ချလိုက်ပြီးနောက်အရက်ဆိုင်စီကိုဦးတည်လိုက်ပါတယ်အရက်ဆိုင်ကိုရောက်တော့အရက်တလုံးအကျွေးဆွဲပြောလေတော့ကိုထွက်လာခဲ့တော့တာပေါ့ငတင်းတယောက်လေတော့ကိုမသွားချင်ပေမဲ့လည်းအ
မဖြစ်သူရဲ့ပါဇက်ကိုသူကြောက်တယ်။လေတော့မရောက်ပဲနဲ့အိမ်ပြန်လဲနေဝင်မိုးချုပ်ပြောဆိုခံရအောင်မှာ။ဒါကြောင့်မလို့ပထူးဇက်နဲ့လေတော့ကိုအရက်ပလင်းဆွဲပြောင်းမှထွက်လာတာဖြစ်ပါတယ်။ငတင်တို့လေကဘိုးဘွားပိုင်ဖြစ်တယ်။ငတင်တို့ဘိုးဘွားတွေပိုင်ဆိုင်ခဲ့တဲ့အဲ့ဒီလေတော့ဘေးမှာဘဲခိကထုထားမှမသိတဲ့ဘလူးရုပ်ကြီးတယောက်ရှိတယ်။အဲ့ဒီဘလူးကိုထုထားတဲ့ပုံစံကလည်းဒူးထောက်ထိုင်နေတဲ့ပုံစံပဲ။ဒူးထောက်ထိုင်တဲ့ပုံစံသာထုနေပေမဲ့လည်းအဲ့ဒီဘလူးရုပ်ကလူနေရစာမြင့်တယ်ဘလူးရဲ့ဘေးခြေမှာတော့အရရနေခဲ့တဲ့အတွက်တပန်းလေတော့စီရနေတိုက်ခိုက်လာတဲ့လေတွေကြောင့်လေးလေးတဖြည်းဖြည်းနဲ့ဖြစ်နေတာပါအဲ့ဒီချက်ကိုတီးတဲ့ငတင်ကလေတော့ကိုအကျဉ်းနဲ့ထွက်လာခဲ့တာဖြစ်ပါတယ်ငတင်ကလေတော့ကိုရောက်လေတော့ဘလူးရုပ်ကြီးရဲ့ဘေးမှာထိုင်ချလိုက်ပြောမှလေတော့ဘေးစီကိုမျက်နှာမူပြောမှသူယူလာတဲ့အရက်ပလင်ကိုမော့ချလိုက်တယ်အဲ့လိုအရသာခံမော့နေရင်အရက်ပလင်ကအရက်တဝက်ပဲကျန်မာတော့တယ်စနေတဝက်ကငတင်ဘလူးရုပ်ရဲ့အနီးမှာချန်လိုက်ပါတယ်။ဟေးဘလူးကြီးရေအရက်တောက်ချင်လား။တောက်ချင်တောက်ပြောကျုပ်ကတော့အိတ်အောင်မယ်ဗျာ။ငတင်မူးမူးနဲ့အိတ်ပြောသွားပါတယ်။ပဝင်းချင်းကတော့လေတိုက်တန်နဲ့အစာရှာနေတဲ့ငှက်တွေရဲ့အတန်တွေကလွဲပြီးကျန်တဲ့အတန်တွေကတော့တိတ်ဆိတ်နေပါတယ်။ငတင်ကတော့မူးမူးနဲ့အိတ်ပြောနေပါတယ်။ဟေးဒီမှာနှောင်ကြီး။နှောင်ကြီးချပါဦးဗျ။ယိုးနှောင်ကြီးရေ။ဟင်ငတင်ကသူ့ကိုလှုပ်လို့ခေါ်လိုက်တဲ့အတန်ကြောင့်မလို့မျက်လုံးတွေကိုအာယူပြီးဖွင့်လိုက်တယ်။မျက်လုံးဖွင့်လိုက်တော့သူ့ကိုငုတ်ကြည့်နေတဲ့မျက်နှာစိမ်းလူကြောင့်ခမားပဲသူလေ။အလိုမေးလိုက်တော့ကိုလုံးကိုတဲ့ခတ်တတောင်းနဲ့အဲ့ဒီလူကငတင်အမိကြောင့်ပြုံးလိုက်ပါတယ်။အဲ့ဒီလူအပြုံးကိုငတင်နှောင်းလဲစွာနဲ့ပဲခမားကိုလည်းကြုံမမြင်ဘူးပေါ့။ခမားပဲသူတော့ငတင်ကထပ်မီးတယ်ဆိုတော့အဲ့ဒီလူကငတင်အိတ်နေတဲ့ဘေးကိုဝန်းထိုင်လိုက်တယ်။ကျောက်ကပဲသူဆိုတာနှောက်မမီးအခုကျောက်ပိုက်စာနေလို့နောက်ကြီးမှာဘာစားစရာလေးများရှိလဲလို့ငတင်လူစိမ့်ရဲ့စကားကြောင့်ကျောက်မှာတော့အစားစာမပါခဲ့ဘူးဗျ။ဟောအရင်တပိုင်းတော့ကြံသေးတယ်။နောက်ကြီးတောက်ချင်တောက်လေ။အေးဗျာကျောက်လည်းပိုက်စားနေတာ။နောက်ကြီးပါလာတဲ့အရက်လေးပဲတောက်လိုက်တော့မယ်။လူစိမ့်ကပြောရင်းနဲ့အရက်ပလင်းကိုဆွဲယူပြီးတော့တက်လက်စတဲ့မော့ပြစ်လိုက်ပါတယ်။အရက်တပလင်းလုံးတောက်လိုက်ပြီးမဲ့လဲမူးရင်းပုံမပေါ်တဲ့လူစိမ့်ကိုငတင်ကြည့်ပြောမှဟာနောက်ကြီးကအရက်သမားကြီးစားပဲငတင်းစကားကြောင့်လူစိမ့်ကဒီလောက်ကတော့တောက်နိုင်ပါလေဗျာဂျာနဲ့နောက်ရကြရင်တော့စားစရာလေးပါလေးချက်ခဲ့ပါကျုပ်အဖိုးခပေးပါမယ်အဖိုးခအနေနဲ့ရောကျုပ်ပိုင်တဲ့တင်ကားလေးတွေယူလိုက်ငတင်းလူစိမ့်ပြီးတဲ့တင်ကားပြားတွေကိုကြည့်နေနေဟာတင်ကားပြားတွေပဲဗျာခမားဘယ်ရရတာတော့ငတင်းအမေးကိုလူစိမ့်ကပြုံးပြုံးမှကြည့်နေတာပါအဲ့လူစိမ့်ရဲ့အပြုံးကိုငတင်းကြည့်နေနေအမြင်အယုံတွေတပြည့်ပြည့်နဲ့ဝေးဝါးလာပါတော့တယ်။အဲ့ဒီဖြစ်စရာနှားတဲ့ကိုအတန်ဆူဆူတခုရှောင်းလာတယ်။အဲ့ဒီအတန်ကဟဲ့ငတင်အလောက်ပြီလဲပြက်လာပါလား။ဒီမှာအိတ်နေရတယ်လို့ထားစမ်းဟဲ့ငတင်ထားစမ်းပါစို့။အမဖြစ်သူခင်မိကအော်ဟစ်နိုးတော့မှပဲငတင်နိုးလာပြီးဘေးဘီကိုကြည့်လိုက်ပါတယ်။ဟာညနေတော့ရောက်နေပြီပဲ။အမကကြောက်လာခေါ်လာလား။အေးလေနေပြင်မလာမတော့ငါလိုက်လာရတာပေါ့။ကြည်စံငါမောင်ကပေါင်းတွေကိုနှုတ်ရှင်းထားတာပဲဗျာငတင်အမစကားကြောင့်လေတော့ကြည့်လိုက်တော့ပေါင်းပင်တွေနှုတ်ပြောမရှင်းလင်းထားတာကိုတွေ့ရတယ်တခုခုတော့ထူးနေပြီဆိုတာသိလိုက်တဲ့ငတင်ကအရက်ပလင်းထိုင်းနေရကိုကြည့်လိုက်တော့သူယူလာခဲ့တဲ့အရက်ပလင်းရှာမတွေ့တော့အဲ့ဒီအဖြစ်ပြက်ကြောင့်မလို့နားမလည်နိုင်စွာနဲ့ခေါင်းကိုကုတ်ပြောပြင်တော့လက်တရားပါလာတဲ့အရာကြောင့်ကြည့်လိုက်ပြီးတော့ဟာဒါကအိမ်မက်တွေမဟုတ်ဘူးပဲဘာတွေဖြစ်ကုန်တာလဲငတင်းရွှေတင်းကားပြားနှစ်ပြောင်းကြည့်ပြောင်းမှညင်းညူလိုက်ခြင်းအဲ့နောက်မှာအမဖြစ်သူကိုအဖြစ်ပြက်ကိုမပြောပြဖို့ဆုံးဖြတ်လိုက်ပြောင်းမှရွှေတင်းကားနှစ်ပြောင်းသိမ်းထားလိုက်ခြင်းနောက်တည့်မနေ့မှာတော့ငတင်းလဲတော့ကိုသွားဖို့စောစောပြင်ဆင်နေပါတော့တယ်ငတင်းထူးခြားနေတာကိုကြည့်တော့အမဖြစ်သူခင်မိကငတင်းနေပေးတော့မလို့လဲစောစောစီစီထလို့ပါလားဟဲ့အမဖြစ်သူရဲ့အမေစကားကိုငတင်းနှွားရီအစာကျွေးနေရကနေလေတော့တော့မလို့မကြီးကျုပ်ကိုထမင်းထုတ်ပြီးနွားရီအစာကျွေးပြီးတော့တော့မယ်ငတင်းရဲ့စကားကြောင့်မလို့ခင်မိကအံ့ဩသွားတာပေါ့ဒါပေမဲ့အေးပါအမထမင်းထုတ်ထားမယ်ခင်မိရဲ့မိဖို့တွေဝင်သွားတော့မှငတင်းကတတိရတယ်အမကြီးထမင်းကနှစ်ထုတ်ထုတ်ပြီနော်ကျုံမိတ်ဆွေတယောက်ကိုရောကျွေးဖို့ရှိလို့မိတ်ဆွေဩအေးအမနှစ်ထုတ်ပြင်ပေးလိုက်မယ်ခင်မိမဖြစ်သူရဲ့မိတ်ဆွေကိုဘသူစရာကိုမမေးလိုက်တော့ပဲထမင်းထုတ်ကိုပြေးပေးနေပါတယ်။အမဖြစ်သူစီကနေထမင်းထုတ်တွေရတာနဲ့ငတင်းတယောက်ချက်ချင်းပဲလဲနဲ့လေတော်တွေကိုထွက်လာပါတယ်။
เลโร่เร็วยอดโตบลูยูจีเอามาทำไมเท่าที่กูชาทาไล่เดนัวเรียวเล่ตุเป็นยัยมาจู้ชีทาไล่เปียวตุกูไรก็รอบลูยูจีเอามาเล่ชาไล่ปีไอ้พวกเดียมาเลยเลิกาเล่ตุพิชูในใจแค่นี้เลยจะจำโลกเงตี้ยเจ๊เจ๊สุดตัวเว้ยไอ้เปียวตัวเลยไอ้ลูกเก่าหนีเงตี้ยเดียวไอ้เปียนลูกเก่ามาพิเศษหนีมุกตุดีมาทามีเกลตุดีทามีเลยเชมารอว้าไอ้ลูกเก่าไล่จ้าเลียเล่ตุพิชูในตายไล่ตากว่า เงี้ยเตรียมเพียงจะเสียบยอมมาเปลี่ยนอะไรจ้ามาไอ้หลงเนี่ยตักหน้าจ้ารอเอ๊ะงั้นหนูเรียบลูบเสียบยอมมาโอ้เปลี่ยนอะไรฮะนี่ตาเรียเท่าทุบีบาร์หรอล่ะดาฮูลูบเสียไหมเฮ้ทำไมเท่ากันเลยจะเท่ายอดนี่วะล่ะอ๋อลูบลูบเสียดาวอะไรเงี้ยเตรียมเอ้อนี่ละบ่เช่นเช่นสุดตัวเว้ตัวเล็กเกเรลูกไอเด็กคนไหนจีไรตัวฮะช่วยพี่อะไรอ่ะปูลาวะล่ะอ๋อเราก็เลยปีเลยช่วยพี่อะไรอย่าเลย เงี้ยเดียวหนูจีบอ่ะพี่เฮ้เงี้ยเดียวเหมือนตาสอนเนี่ยเปียวสุดเลยไปไอ้เนี่ยเนี่ยทราบยอมมาเงี้ยเดียวเลดอว์เซนัยทำไมในเห็นหนูพูดแท้ลากันเลยเลดอว์ยาวใจเลยตัวอันนี้ไอ้เปียวตัวกันเลยไอ้ยากันดูได้เลยเงี้ยเดียวไอ้เดียวมาช่วยพี่อะไรยาวชินดีแค่เดียวเนี่ยไอ้ลูกในเงี้ยเดียวไม่ติดตัวนี่ลายยังกันเนี่ยแต่ยาวดอกเอาจีเดียวเอาจีแล้วขอหนูเลยตัวเจ้าเงี้ยเดียวหนูลากันเลยหนูลากันจริง ด้วยอะไรตัวเจ้าฮะขมยากะขมยากะเข้าไปเนาจีเอเจ้าเนาจีโอ้กุญยี่ปีนี่เลยตัวอะกูเจ้าลาลาเนาจีโอ้พี่เจ้าชิโลงั้นเดี๋ยวตะข้าวเว็บมีบูบิออกมามีโอ้กุญยี่ปีนี่เลยไอ้ลูเซนวิจิบีเจ้าบ่าเจ้าบ่าเจ้ากูขมยากุญยี่ทารามันเนวบูบิอะเนาบิออกมาขมยากะลุ่มมาพี่ไหนวะเนี่ยไอ้ลูอะไรงั้นเดี๋ยวสกากูเก่าตั้งยังไงเนี่ยเนาจีพี่เจ้าตัวลูบ่าเว้เจ้ากะ เนาจีรู้เลดอมาชีเรบลูยูจีมานี่เรบลูบ่าเนาจีเนี่ยเจ้าก็โหอะไรกันยิ่งเสียเจ้าเจ้าคุยกุญยี่คุยอะไรบ่าอะกูเจ้าหนีเรบลูยูจีกันนี่เจ้ากูหนีอาเปียงบุนั่นเป็นจีรุกะอ่ะไม่ปีทารีเอ๋อเจ้าหนีอาเปียงอะไรมาบ่ะบ่ะหนีอาเปียงอะไรไหมเฮาล่ะเนาจีเงี้ยเดี๋ยวสิเดี๋ยวมาวันเนี้ยตัววันเลยไอ้เรื่องวันเนี้ยเจ้าก็ติดใจยินดีเรบลูที่เอาเนี่ยคุยกับยามแม่เจ้าแค่สายเรื่องวันเนี้ยเจ้าแม่เชื่อปะเล
ตาเรียกก็ขมย่าไปรู้ที่อะไรเพราะเจ้าไปในพิษสิวนาวจีอุปีเขียบยาสิไอพิษสิวก็ยาวนี่ไม่ช่วยเข็นเลดัวนาวจีไอเด็กยาวจีเอาลาจูอยู่บีดูลูกยาเรียกยาโกยาวยาวมาลูเดนเลยเจ้าอุดรเลยยิ้มไปบ้านนะใส่ชาวบ้านจะกวนเลยนาวจีก็ไม่ช่วยยาไปไหมใส่เทียมารอจะโตกว่าเช่นนี้นี่ละนาวจีพี่ตุลุพี่เอาเล่าไปบ้านแม่จ้ะ เงี้ยเดี๋ยวสกัดจะเอาไปลูกกับเจ้าลายปีเอ้าสวยเจ้าตัวบินเอาจีนาวจีเนี่ยยิ่งเสียสมเชื่อมาตีเอ็ดยาเจ้าอีเนี่ยเงี้ยเดี๋ยวเนี่ยนี่เจ้ากูตัวว่าเลยไอ้นาวเงี้ยเดี๋ยวอะไรไอ้แม่กันเล่นดูลาเบียวมาฮะโมลินอว่าล่ะมาพี่ปูตุ๊บยอดตุลุตัวตุ้มมาเว้ยเงี้ยเดี๋ยวพ่อพี่จะเลยอยู่บีเลดอกุทลาเกเรอามาพี่ตุ๊บเขมิการอไอ้มาไอ้เบียวนี่เจ้าเว้ยเงี้ยเดี๋ยวเลดอกุยาวดอไปลูกยาวจีเอามาพ่
ကိုမြည်ပြီးငတ်တင်ကြောက်ပေါက်ပြောင်ချပြောင်းမှနဘေးမှရှိအသားချောင်းနဲ့မြေကိုညှက်ထုတ်လိုက်ပါတယ်ဟင်မြေဦးတလုံးပဲမြေဦးကိုမှားပြောင်းမှအပေါ်ကိုကျင်းလိုက်ပြီးတဲ့နောက်အဝတ်စတွေနဲ့မြေဦးအဖုံးကိုပိတ်ထားတော့ပိတ်ထားတဲ့အဝတ်စတွေကိုဖယ်လိုက်တဲ့အချိန်မှာတော့အမလီဖျားရွှေတွေပါလားငတ်တင်တယောက်ဝင်းလက်နေတဲ့ရွှေတွေတို့အလုံးအပြည့်ဖြစ်နေတာကိုဖယားကိုတားမိတော့တာပေါ့စိတ်ထဲမှာလည်းမယုံကြည်နိုင်တာဝမ်းမြောက်ခြင်းတွေနဲ့တုန်တွဲနေတာပေါ့မဖြစ်ဘူးမဖြစ်ဘူးဒါရင်လူမသိခင်အိမ်ကိုယူသွားမှာပဲငတ်တင်ကရွှေအိုးကိုပြန်ပိတ်လိုက်ပြောမှအိမ်ကိုယူလာခဲ့တယ်အဲ့ဒီအချိန်မှာဘသူကမှငတ်တင်ကိုတတိမချမိကြအဲဦးရောက်တော့အမဖြစ်သူခင်မိကိုနှိုးပြီးရွှေအိုးနဲ့သူဖြစ်ပြခဲ့တာတွေကိုပြောပြလိုက်တော့ခင်မိခင်များထိတ်လန့်ပြောမှအံ့ဩနေမိတာပေါ့နေကာလပြောင်းလဲလာတဲ့ချိန်မှာတော့ဖခင်ကြောင်းကံတွေအလူတကာကြီးငတင်နဲ့အလူတကာမကြီးခင်မိတို့မောင်နှမကောင်းမှုဆိုတဲ့ကပီးမှတ်ချက်တွေကိုမြင်ရတယ်အဲရီမကတီအလူတကာကြီးငတင်နဲ့ရွှေရက်ခတ်ကောင်းမှုဆိုတဲ့ကပီးတွေကိုလည်းတွေ့ရတယ်အခုဆိုလို့ရှိရင်တထေးကြီးငတင်ရဲ့ဘလူးမဆခြင်းအကြောင်းကတော့တက်လောက်လေးပါပဲရှင်ဒီအဖြစ်ပြက်ကပြပလောကမှာအမေရိကဖြစ်ပြက်ခဲ့တာဖြစ်ပေမဲ့လည်းနေရာဒေသနဲ့အမိနာမတွေကိုဖုံးကွယ်ချတာဖြစ်ပါတယ်
ဇလန်လျာတော့တလောက်လေးပါပဲ။အဆုံးထိနားထောင်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ဇလန်ကောင်းတွေကိုတင်ဆက်ပေးဦးမှာမို့ကျမတို့ရဲ့ N25 မြန်မာ Audiobook Channel ကိုလာရောက်ကြည့်ရှုအားပေးနိုင်ပါတယ်ရှင်။အခုတင်ပြပေးသွားတဲ့ဇလန်လေးကိုကြိုက်နေတဲ့ရင်ကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ Channel လေးကို Like နဲ့ Subscribe လေးနဲ့ပေးနာခန်းလောင်းလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်။အလောပပိုင်။အားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုပြပြပေးချင်တာတော့စာရေးသူရင်မင်းကပ္ပလူရေးသားချတဲ့အချက်ကြီးလုံးသူနဲ့ဇနီးတဲ့ဝိညာဉ်ဆိုတဲ့ပရလောကဇလံကြောင့်ပြောပြပေးမှာပါအကြောင်းအရာလေးမပြောပြခင်မှာကြည့်ရှုသူပရိသတ်တွေကကျမတို့ရဲ့ N25 မြန်မာ Audiobook Channel လေးကို Like နဲ့ Subscribe လေးနဲ့ဗီနာခလောင်းလေးကိုနှိပ်သွားပေးကြဖို့မေတ္တာခံပါတယ်ကဲပရိသတ်ကြီးအခုပဲစီစဉ်လေးစတင်လိုက်ပြီနော်အချက်ကြီးလုံးသူနဲ့ဇနီးတဲ့ဝိညာဉ်ကိုကျော်မြင့်ကိုကျော်မြင့်တော့ကိုကျော်မြင့်ထမင်းစားကြမယ်လေတော့။အော်အေးအေးအေးငါလာခင်မယ်ဟေ။ကိုကျော်မြက်ကခြံထဲမှာရှိတဲ့စိုက်ခင်အတွင်းပြေလောင်းနေတဲ့အခါမှာဇနီးတဲ့ရဲ့အခေါ်တန်ကိုတတော်နေအောင်မကြမင်း။ကြားလိုက်ရပြန်တော့လဲဇနီးတဲ့မအေးကသူ့အတန်မကြားရကောင်းလားဆိုပြောမှဒေါသထွက်နေတာပါ။ကဲစားမယ်မအေးရေ။ညီဒီနေဘာချက်တုံးဘာချက်ရမှာတော့တော်စားချင်ပါတယ်ဆိုရဲဘူးရဟင်းကျုံနဲ့မင်းရညမတို့စီရနေဝင်လာတဲ့ဝက်သားကိုအာလူနဲ့ရောပြောမှချက်ထားတာလေတော့ဒါဆိုရင်တော့စားလို့ကောင်းမှာပေါ့မအေးရဲ့ငါပိုင်တော့ခွင်းနေရချည်ရဲ့စားမှသာစားပါတော့တော်ပြောပုံကလည်းကိုကျော်မြင့်ဇနီးတဲ့ရဲ့စကားကိုနားထောင်ရင်းနဲ့လက်တစ်ဖက်ကချမင်းကိုနေချေလိုက်တယ်အဲလိုနေရင်စတီးစလုံးတွေကအငွေတထထောင်ဖြစ်နေတဲ့ဘူးရဟင်းကျိုကိုစွန်းနဲ့ခတ်လိုက်ပြော့ပါဇက်နဲ့မှုတ်ပြီးအပတရကိုတောက်လိုက်ပါကိုကျော်မြင့်တို့လင်မယားမှာသားသမီးမရှိဘူး။ဇနီးတဲ့မအေးနဲ့ကိုကျော်မြင့်တို့ရဲ့အိမ်တော်သက်ကတော့ငါးနှစ်ကျော်လောက်ရှိပါပြီ။အိမ်ထဲမှာလည်းအသေးနံလေးတွေစိုက်ပြော့အပြင်ဝင်ငွေအတွက်ရောင်းချကြတယ်။အဲ့ဒါတွေမကသေးဘူး။ကိုကျော်မြင့်ကသူများလင်မှာလည်းအငါအဖြစ်လဲလောက်ကင်တက်သေးတယ်။သားသမီးမရှိတာမို့လို့ဇနီးတဲ့မအေးကိုပဲကိုကျော်မြင့်ကအချစ်ပူရှာတာပေါ့။အိမ်တော်သက်ငါးနှစ်ကျော်ပြီမဲ့လဲဘလို့မှဇနီးတဲ့ကိုစိတ်မချဘူး။အဲ့လိုစိတ်မချတာကြောင့်မလို့ပဲရဖန်ရခါမှာကိုကျော်မြင့်တို့လင်မယားကစကားများတက်ကြတယ်ဒီမှာမအေးနင်းအသွားလာစင်ချင်နော်ဘိုးဘအိမ်ကလွင်မောင်းဆိုတဲ့အကောင်ကတိုက်ပြော်မှာစိတ်ကောင်းတာမဟုတ်ဘူးကိုကျော်မြင့်ကျောက်ကဘာလုပ်နေလို့လဲလွင်မောင်းအမေအကြီးများနဲ့နေကြဆိုစကားလေးပါလေသွားပြောတာပဲရှိပါတယ်တော့ကိုကျော်မြင့်အေးငါ့အကျိုးပြောတာနင်းအသွားလာစင်ချင်လည်းညိုငန်းငေါထူပြီးပြောနေတဲ့ကိုကျော်မြင့်ရဲ့ပုံစံကိုမအေးကဘာမှဆက်မပြောခဲ့ဘူး။ချစ်လွန်လို့ဖြစ်တယ်လို့မအေးကတွေးလိုက်တာပါ။အဲလိုမအေးနဲ့ကိုကျော်မြင့်တို့ရဲ့ဘဝလေးအီဂျန်ตายရတဲ့လက်ရင်ဖြစ်တဲ့လက်နဲ့ပေါ့။ကျော်မြင့်ရေကျော်မြင့်။ရာဘယ်သူတော့ငါပါဟာတိန်ဦးပါ။တိန်ဦးဆိုတာကိုကျော်မြင့်ရဲ့တငယ်ချင်းတငယ်ချင်းဆိုပေမဲ့လေကိုကျော်မြင့်နဲ့တိန်ဦးတို့ရဲ့အချင်းစရိုက်ကမတူကြဘူး။တိန်ဦးဆိုတဲ့လူကအရက်ကိုရေလိုမျိုးပဲတောက်တက်တဲ့သူအဲ့အရာမကသေးဘူးမိမကိစ္စလဲပွေတက်ရှုပ်တက်သေးသူမလို့ကိုကျော်မြင့်ကတိန်ဦးကိုအပေါင်းအသင်းမလုပ်ချင်အပေါင်းအသင်းမလုပ်ချင်လို့လဲရှောင်းနေခဲ့ပေမဲ့အခုကိုကျော်မြင့်အိမ်ကိုတိန်ဦးရောက်လာခဲ့ပါတယ်ကိုကျော်မြင့်ကအိမ်ထဲကနေထွက်လာပြောမှဘာကိစ္စလဲတိန်ဦးအေးငါမင်းစီတက်တက်လာခဲ့တာမတွေ့တာလဲကြာပြီမလားသိန်းဦးကပြောလဲပြောကိုကျော်မြတ်အိမ်နဲ့မျက်နှာချင်းဆိုင်မြေကွက်လက်မှာအဖြစ်ပဲစောက်ထားတဲ့တက်ကင်မိုးထရန်ကာတဲအသွင်းမှာရှိတဲ့စပွဲဝိုင်းကိုဝင်ထိုင်လိုက်တယ်။သိန်းဦးထိုင်ထိုင်ချင်းခြံနောက်ကရေချိုးပြောမှအိမ်ထဲကိုဝင်ဖို့အတွက်ရှောက်လာတဲ့မအေးကသိန်းဦးကိုမြင်တော့ဟောကိုသိန်းဦးအလဲလာတာလားတော့အေးဟုတ်တယ်မအေးရဲ့ရေချိုးနေရလားပြီးပါပြီတော့ကိုကျော်မြတ်နဲ့စကားပြောကြအောင်ကျုံလက်ဖက်တော့လာပို့ပေးမယ်အေးအေးအေးသိန်းဦးနဲ့မအီတို့ပြောနေတာကိုကြည့်နေတဲ့ကိုကျော်မြင့်မျက်နှာကတော့မုံတုံနေပါပြီ။ဓမရေရှားနဲ့ပြောနေတဲ့မအီကိုရောမအီကိုစားလူမတက်မျက်နှာဘေးနဲ့စိုက်ကြည့်နေတဲ့သိန်းဦးကိုရောကျော်မြင့်ကဒေါသထွက်နေမိတယ်။ဟျောင်းသိန်းဦးတော်မင်းပြန်တော့ငါသွားစရာရှိသေးတယ်။ကိုကျော်မြင့်ကမန်ပါပါပြောလိုက်တော့သိန်းဦးကပါဇက်ဟောင်းသားနဲ့ဘာဖြစ်တာလဲဟာမင်းကငါအခုမှရောက်တာလေကွာမသိဘူးကွာမင်းသွားပြန်တော့နောင်ကအိမ်မလာခင်းနဲ့ဘာကွာဟဲ့ကျော်မြင့်
Minga jijie la ji la kwa. Jijie re kwa, toa me ku bian. Nga a da ne lu ta po tui ta ra. Min zi u pao toa me hiao. Ma yai lai da kwa, bian me hiao. Tay u ni tau kan ti ro, do ta di yu yu pi bi tret toa ma ro re. Tay u tret toa li ro ma, ku to mi e sa bue ma, ta yi ne, li nui jen nghe tau ni ba re. Ha? Ku tay u bi yao toa le ku to mi. So bai ga do ta di jen si ni re, ku to mi e diao. Ma ee ame jao. Ne le mulu ni mi ni ala ma ee. Ni ta doa shem si la be. Pa pyo re ku to mi e. Do ba saka pyo a le. Ma ee ku to mi e saka jao. Kao jo ri thang toa bi. Do ta ka le trwa la ke ba re. Ta gu a ee ma lo. Sa ite me jina ra re gu. Ku to mi e pyo je ni la. Ma ho lo la. Nga a ni li li. Ni a le u jo bi o ma mi ni la ni a shem si la be. Ku to mi e. Ma ee an ku jik bi o ma kho lai ba re. Pale, man toa la ma ee. Dero mei ma ria li. Li si ni le ta cha yao cha ri go. A sa jui chi ni cha ra po, hao la. Do ma yai lo bi, gu chom ye. A ye a chau chi lo tomo tu ra su ra ro, chau pa ma ma pio. A ku chau ti khen tam ya, xe lu ba wa po pia la ke bi po. Ba kwa, ngan lu ba wa le hao la. Ni ho a kao go miu suen ni ra yo, ni ba pio ma le. Hao de, chau miu suen re, do ba pio chen le. Ba? อายุตมามากูจอมเนี่ยกูมะเอกาหวยไปเปล่าไล่แต่คากูจอมเนี่ยยันละวากะมะเอเยปาเปลี่ยนแท้กูจ่ายออกตั้วบาเลยแล้วจ้าอาหมูมะเอคะเนี่ยมีปอกูแลจ่ายตั้วบาเลยอายไคลายะเนี่ยปาเปลี่ยนละวายาจีฤเนี่ยเยตั้วปีมะเอกะเลยงูไฉ่นี่แกดาปอตอนเนี่ยกว่าแม้ตอลุลุกูมะปาบูจ้องลุลุอั่วเล่ไม่ช้าตอนเนี่ยเนี่ยละงะเยเวมะเนว มาอีเดียวเลจ่ายากันนี่ทาปีไอ้เนก็ဝင်ตั้วบาเรมาอีไอ้เนยောက်တော့ตูวะเตอวะซาริโกอะทุ่แท้กောက်แท้ปีอะเปียนโกถั่วตั้วลาเลยတော့นี่เบต้อมโลเลมาอีจ้องตอเนมณีจนอจ้องมิบะไอ้จ้องเปลี่ยนเมเนมะต้อยเอาเมอีนี่ง่ะเสียกันนี่ถั่วมะต้อยเอาจ้องโกต้อขึ้นไปบ่ารอโกจอมเนี่ยจ้องตอเนมณีจนอมาอีกะต้องสู่นี่รอโกจอมเนี่ยโกท้าเยปีฉันเนโหถั่วตั้วบ่เปิ่มมาเร ไอ้นี่น้องมากูจอมเนี่ยเจ้าถึงมีเฉพาะเยี่ยขับไปอ๋อยิ้มชิรออ๋อเอ๊ะๆงาคุแทบไปไหมมาอีใครน่ากูเช็ดเช็ดทาไปกูจอมเนี่ยน้องไปยืดด้วยอันนี้ยีกูขับไปไล่เด็กกูจอมเนี่ยทำไมซาจ้าไม่เลยลาเม่มาอีเอ๊ะเป็นหนุ่ยยีเล้าหนีหรอขนาดซะมาอีก็ทำไมไว้มายิ้มหนุ่ยมาน้าสีบัวด้วยยักขันหนีเนี่ยเจ้าเนี่ยมาชิเรใส่เกมมายีเล้าหนีเลยกูจอมเนี่ยกูแล้วขอไล่เด็ก เอ็ปเปียนเล่าหนีได้กูโกจอมเนี่ยก็ขัดตัวเล่าไปแกสามเอ๋ยปะเห็นเจ้าดอกไม้เจ้าซูบ้าจีจ่อทารีปีรอเงี้ยวดีสาทางเลยเฮงก็ไม่ยารอดินี่รอดาลีเน่เบ้ที่เอาสานอกูจอมเนี่ยอีบ้างายาบาร์เลยฮะเมียนเจ้าด่าสัวกงใจเดตัวเราปูบิดอลูดีเดมาเอ๋ยไม่เอาจ้ากะเมียนตัวสัวมียาจีปูเชนตีอะมาเอ๋ยก็กูจอมเนี่ยสกากูเจ้าหนีไปเลย กูจอมเนี่ยไม่น่าเลยเอ็ปเจ้าหนุ่ยเนี่ยไม่เอ็กซ์ไซจีนี่ได้ปะกูอีจอมเนี่ยกูอีจอมเนี่ยเอ๊ะเป็นตัวเราเจ้าป่าบ้าฮู้เป็นเองอ่ะลุยมาวะอ๋อลุยมาวิ่งไงลีดูลิมยาทำไมซานี่ลุยลุยมาวิ่งลาลากูจีบีทำไมซาบ่าวลาลุยมาอ๋อซาเราอู้กูอีจอมเนี่ยเจ้าอเมริกาโตซีบิวตีเลย มาม่าเอ๋ใจแม่ตีลูกลาไปใครไล่จับยาอ๋อเอ๋เมื่อมากะตีซาลาไปเฮ่โตซีพิวตีโอซาเนตโตโตบิวมาซาใหญ่กูตัวตีจีเนต้าไปแค่กว่าจินท้าแค่แม่เนาะท่านเอ็มมาม่าเอ๋เจ้าด้วยเอ็มเป็นมาลาละตัวจับบิโนไปตัวนี่ด่าเราน้าบิวมายิ้มชูนี่เลยลีกว่าลุยมาเอ็มเนี่ยเราวิจิไล่เดอสอบไปที่เมื่อซานี่เลยลูกกูจอมยิ้มพี่ด่ากูลุยมากะจ้าไล่เดอะคุโรมาเอ๋เลยไม่ชิดเดอ ถ้าไม่สบายเลยไม่ใช่ถ้าจำรู้รีมาเองด้วยกูยังซีเวชชาจีไล่เดแต่แม่กูจอมเนี่ยก็รีมาจีรักกูติดชามีรอรีมาเปลี่ยนหมดเส้นอะไรเดเจ้าเปลี่ยนเอาแม่ยามาเอวเลยเปลี่ยนไล่ปะเจ้าอเมริกาเอลาเลว่าโอ้โหเอ๊ะงาเปลี่ยนไล่ไหมรีมาโน่เองเนี่ยกูจอมีรู้เองก็บีเจนเกย์ถ้าพี่แม่กูจอมเนี่ยเองก็เจริญที่เป็นสาเป็นจีรีตะชูเจ้ากูจอมเนี่ยเองก็เปลี่ยนในเล่นจีรู้ไม่ยาว รู้มั้ยไอ้เดียวล่ะรอสั่งยืนนี่แหละมีเข็มเพชรตัวอี้มากะตาเนี่ยอามามีเอเนี่ยด้วยล่ะมีเปล่าใครจะลบเปล่าล่ะ
မတွေးခဲ့ပါဘူးအမေရကိုကြီးကျော်မြက်ကအမအေးရရေချိုးနေတယ်လို့ပြောတာကျောက်တော့စိတ်ထဲထင့်နေတယ်ဗျဘာဖြစ်လို့လဲငါသားရဲ့ဘာရီထင့်နေတာတော့အကြီးမြားကစံရွေးတာကိုရက်တက်လိုက်ပြီးလွေမောက်ကိုကြည့်ပြီးမေးလိုက်တော့ကျောက်ညဘက်အိမ်မက်တွေထဲအမအေးကထိုင်ထိုင်ငိုနေတာဗျကျောက်တော့အပြင်မှာလာငိုနေတယ်လို့ထင်နေတာအမေရအေးအမေကလည်းစိတ်ထဲအလိုမကျတာရှိတယ်တားရဲ့မင်းပြောမှပဲအမေကလည်းပြောရတော့မယ်။ဘာများလဲအမေ။လွေမောင်ကမိခင်ပြောတဲ့အကြောင်းအရာကိုစိတ်ဝင်စားသွားပါတယ်။ဒီလိုတားရဲ့ပြီးခဲ့တဲ့နှစ်ရက်လောက်ကညနေပဲနှွားရိုက်သွင်းတဲ့အချိန်မှာပေါ့အမေကခြံနောက်ကစူပုတ်ယုံမှရှိနေတာ။အဲ့ဒီအချိန်မှာပဲနှစ်အမမိအေးလေခြံနောက်ကလမ်းကြားနေဖြတ်သွားတာ။အမေကလည်းဟဲ့မိအေးဘဲ့လေမေးတာကိုမကြတာလားဘာလာတော့မသိဘူးသားရဲ့သူ့ဘာသာသူဆက်သွားနေတာအမေတော့မြင်လိုက်ရတဲ့မိအေးမျက်နှာကြီးကဖြူဖက်နေတယ်ထင်တာပဲကွအေးသားကလည်းဘာရီမန်းကိုမသိတော့နားလည်းမလဲတော့ပါမေရလွေမောင်တို့သားမိကစဉ်းစားရခက်နေကြတာပါမအေးကိုလည်းမတွေ့တာကြာပြီမို့လို့သူတို့သားမိနှစ်ယောက်နောက်ဆုံးစဉ်းစားလိုက်တာကတော့ကျုံမြင့်ရဲ့ကျုံမြင့်ကျုံမြင့်ရဲ့တကားဖွင့်မအောင်ဟိမအေးခြံပြားဘယ်သူလဲမသိဘူးဟာကိုကျော်မြင့်မီးဖို့ထဲမှာရှိတဲ့ဇနီးတဲ့ကိုပြောလိုက်ပါတယ်။သွားဖွက်လိုက်လေတော့ကျောက်သမီးအိုးငှက်နေလို့အေးအေးအေးငါသွားလိုက်မယ်။တောင်လက်စာဆက်လိုက်သူကိုဆက်လိုက်ခွက်ထဲထက်လိုက်ပြီးခြံပြားတကားဖွင့်ဖို့ကိုကျော်မြင့်ထွက်ခဲ့ပါတယ်။ဘယ်သူတွေတော့ငါပါကွာကိုကျော်မြင့်ခြံတကားဖွင့်လိုက်တော့ဩတကြီးနဲ့ရွာလူတွေပဲဘာကိစ္စရှိလို့တော့ကိစ္စကအလူငွေကောက်ဖို့ပဲဟေးအိမ်ထဲဝင်လို့ရလားရတယ်လေဝင်ခဲ့ကြကိုကျော်မြက်ကအားလုံးကိုအိမ်ထဲကိုခေါ်လိုက်တယ်မင်းမိမမအေးရောတကြီးကကိုကျော်မြက်ကိုမေးတော့ပတ်အေးကမိဖို့ထဲမှာထမေးချက်နေတာဗျ။အော်အေးအေးအေးတကြီးကကိုကျော်မြက်စကားကြောင့်အနီးမှာရှိတဲ့လူတစ်ယောက်ကိုမတိမတာမိဖို့ထဲတွားခိုင်းလိုက်ပါတယ်ကိုကျော်မြက်ကတော့တတိမထားလိုက်မင်းခဏကြာတော့မိဖို့ပဲဝင်သွားတဲ့လူကပြန်ထွက်လိုက်ပြီးတကြီးအနာကပ်ပြီးမီးဘိုထဲမှာဘသူမှမရှိဘူးတကြီး။နောက်ပြီးတော့မီးဘိုကမချက်တာကြပြီထင်တယ်။ဖုန်တွေတက်နေတယ်ရော။အဲ့ဒီလူရဲ့စကားကြောင့်တကြီးကောင်းကိုညှိပြလိုက်တယ်။ကျော်မြင့်မင်းကြည့်ရတာအစာမစားတာလား။မြက်တွင်းနေကြနေတယ်လို့ပဲ။အာတကြီးကလည်းမစားပဲနေမလား။ကျုံမိမချက်တာအကုန်စားတယ်။အေးအေးအေးဒါဆိုမင်းကငါမေးမယ်။မင်းမိမပဲမှလည်းကျော်မြင့်။အာတကြီးကမိတယ်ထင်တယ်။ကျုံမိမထမင်းချက်နေတယ်လို့ပြောထတာပဲ哦တော်စမ်းမှာကြောမြင့်မင်းမီးဘောကဖုန်းနေတော့တက်နေပြီပြောစမ်းမင်းမိမမအေးဘေးရောက်နေလေရှိတယ်ကျုံမိမရှိပါတယ်ဆိုဗျာကိုကြောမြင့်တကြီးကိုပြန်ပြောမှာအော်ဟစ်လိုက်ပါတယ်ကဲဒီကောင်ကြောမြင့်ကိုချုပ်ထားကြစမ်းကျန်တဲ့လူတွေရှာကြစမ်းမအေးရှိလားလို့ဘာသာ၃ယောက်ကကြောမြင့်ကိုဝိုင်းချုပ်ကြတယ်ကျန်တဲ့လူတွေကတော့မအေးကိုလိုက်ရှာတာပေါ့ကျုံမိမကိုဘာလုပ်ကြမလို့လဲတကြီးကျုပ်တက်မှာနော်ကျုံမိမကိုမျက်လုံးနဲ့တော့မပြစ်မကြနဲ့ကျောက်တက်မှာမအေးရေမအေးကိုကျော်မြက်ကအော်ဟစ်နေတာပါတကြီးနဲ့ရွာသားတွေကမအေးကိုလိုက်ရှာပေမဲ့မတွေ့ဘူးအဲ့ဒီခါမှာအိမ်နောက်ဘက်ကတကြီးရေဒီလာကြည့်ပါဦးရွာသားရဲ့အော်ခေါ်တဲ့ကြောင့်လို့တကြီးနဲ့ရွာသားတွေအပြေးသွားကြည့်ကြတယ်အိမ်နောက်ဘေးရောက်တော့မြေပုံမှုမှုလေးတစ်ခုကိုတကြီးတို့တွေ့လိုက်ကြတယ်အဲ့ဒီမြေပုံသားမှာတောစည်းပြူသီးတွေပန်းတွေပါထိုးဆိုင်ထားတာတူကြစမ်းမြေပုံကိုတကြီးကခိုင်းတော့ကျွာသားတွေပေါက်တူပေါက်ပြားတွေနဲ့ယူပြီးတော့မှမြေပုံကိုပြင်ဖော်ကြတယ်။ဒူးနေကြရင်နဲ့နှာခေါင်းအတွင်းရှိုက်ပြီးဝင်လာတဲ့အပုံနဲ့ကြောင့်အားလုံးကနှာခေါင်းရှုပ်သွားကြရတာပေါ့။တကြီးတွေ့ပြီဗျ။အလောင်းပေါ်လာတာမို့လို့ပေါက်ပြားတွေကိုချပြီးလက်နဲ့မြေကြီးကိုရက်ထုတ်ကြတယ်။နောက်ဆုံးတော့အသားတွေတော့ရည်ရွယ်နေတဲ့မအေးရဲ့အလောင်းကိုတွေ့လိုက်ပါတယ်။ဟျောင်းကျောမြင့်မင်းမိမကိုဘာလို့တတ်တာလဲ။တကြီးဒေါသနဲ့ကိုကျော်မြင့်စီကိုပြန်လာပြီးကိုကျော်မြင့်ရဲ့စပီရောလှည့်နေဆောက်ဆွဲပြီးမေးလိုက်ပါတယ်။"ကျုံမိမလား""ကျုံနဲ့ရှိတယ်လေဗျာ။ခမားတို့ပြစ်မာနေကြလို့ကျုံမိမကိုကျုံရဲ့နားမှာပဲထားတာ။""ဟာဒီကောင်ကတော့ကွာကဲခေါ်သွားကြ။ဒီကောင်ကိုမြို့ခိတ်ပို့ရမယ်။ကိုကျော်မြင့်ကိုခေါ်သွားကြပါတယ်။ကိုကျော်မြင့်ကတော့ရွာသားတွေခေါ်တဲ့နောက်ကိုလိုက်ရင်သူ့နှဘေးကိုကြည့်ပြောမှ"မတ်အေးငါဘေးပဲတော်တော်နေလိုက်ရမှာနော်ငါနေ့ကိုစိတ်မချဘူးဟာမအေးနေငါစီကထွက်သွားလို့မရနေငါနားမှာအမြဲတည်းရှိနေရမယ်ကိုကျော်မြတ်ကမအေးထွက်မသွားစေဖို့အတွက်
อันนี้มาทางทางเรตุยเนี่ยมาเอเยกางกูย้ายชาลายไปกางกูตุยเรียมยี่ปอกูไอชาลาบีมาเอเยกตุยไอเนี่ยมาคุยคุยลีแต่เปียกตัวเขี้ยไปเก๋มาเอเนี่ยงานนากามาตัวยาเราเนาะมาเอลาลาลางานเนี่ยตัวเนี่ยเปลี่ยนไปไหมคุ้ยส่วนเนี่ยงานนากันเนี่ยเบ้มามาตัวยาเราเอเยสั่นเลี้ยเราเดี๋ยวเราเลยไปเว้ยเช่สองที่น้าทางไปด้วยจีซูมย้ายเจมาร์ อ่ะคุณเบียบจะไปดูอะไรเลยใจในเตยที่ชิดูประเทศด้วยกันสมารู้ว่าช่องนี้กูได้เนี่ยสับสไครป์เลยเนี่ยบีน่าข่าวลือกูในตัวปุ๊บมันมีบ้านเนี่ยเนาะแล้วถ้าจะเล่นเก้าหนึ่งเลยจะมารู้แอนดูฟังยามาออเดียบุชเนี่ยนี่เต็มเสียบิวมาหมดแล้วเอาบิวมาจีชูอาเป็นไหนมาเลยอ่ะเราบ๊ายบาย